အပြန်လန်းအမှတ်နဲ့တရားတော်ဤတရားတော်ကြီးကိုမဟောကြသည်မိမနာကြားကြသည်မိတရားပန်းရှင်ပြတ်တော်မူသောသုံးလောကထွတ်ထားသဗ္ဗညုံမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဤဂုဏ်တော်ကိုအာရုံပြုပြီးတော့နမောတတ္တသုံးချိန်ဖြင့်ညဉ့်ညာဖျားဖျားကရောလကြပါအောင်စုနမောတတ္တဘဂဝါတော်ရဟတော်သမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတော်သမ္မာသမ္ဗုဒ္ဓတ္တနမောဣရိယာပုတ်ပြင်စိတ်ချမ်းသာသလိုထိုင်ပြီးဟောကြားလက်တန်းတော်တရားဓမ္မများကိုအာယုန်တစ်ပါးစိတ်မသွာပဲဆက်လက်နာယူမှတ်သားနိုင်ကြပါပြီ။တို့အားလုံးယောဂီအပေါင်းသူတော်ကောင်းတို့တို့အားလုံးသောအမိဘညီကိုမောင်နှမအပေါင်းသူတော်ကောင်းတို့သည်ဤဘဝဤခဏနှင့်အရဟတမအရဟတဖို့မှမတည်သေးရင်တန်ត្រာမှာကျင်လည်ကြရမယ်တန်ត្រာပွားရမယ်ဇလံကရပ်တန့်เสียအကြောင်းရှိပါမလားယေရှိပါဘူးဒါကြောင့်တန်ត្រာကျင်လည်ရတဲ့နေရာမှာဘုန်းကြီးတို့မင်းရကျေးဇူးဆက်ခဲ့တယ်လမ်းအပြင်ပြောရမယ်အပြန်အပြင်ပြောရမယ်ဆိုအပြန်လမ်းဘယ်နှတွယ်လဲ၄တွယ်အပြန်လမ်းဘယ်နှတွယ်လဲ၄အဲ့တော့အပြန်လမ်း၄တွယ်မှာအဲ့တော့လမ်းလေးတွေကိုလမ်းလေးမျိုးမှာရှောက်နေကြတဲ့လူကလည်းဘယ်နှမျိုးပါလဲလေးမျိုးအဲ့တော့လူလေးမျိုးမှာနံပါတ်၁ကဘာလဲအမောင်ငါလာအမောင်ရွာသွားရှာသူလဲတယောက်ပဲဒါမနေ့ကပြောခဲ့ပြီနော်နံပါတ်၂ကဘာလဲအမောင်ငါလာအလင်းရွာသွားရှာသူလဲတယောက်ပဲဒါမနေ့ကပြောခဲ့ပြီနော်ခဏိပြောရမှာကအလင်းငါလာအမောင်ရွာသွားရှာသူလဲတယောက်ပဲနံပါတ်၄ဟာအလင်းငါလာအလင်းရွာသွားရှာသူလဲတယောက်ပဲအလုံးဘယ်နှမျိုးပါလဲအဲ့အဲ့ဒီလေးမျိုးမှာဒီတရားကိုနာကြမှတ်သားပြီးကိုဟာဘယ်လမ်းလျှောက်ရမယ်ဘယ်လိုလူမျိုးဖြစ်အောင်ကြိုးစားရမယ်ဆိုတဲ့အတိတ်ဘက်ကိုပိုင်းပိုင်းနိုင်နိုင်နားလည်ပြီးရင်အေးရုပ်တော်လမ်းကိုရှောင်ရညတ်တော်လမ်းကိုစောင့်နိုင်ကြပါစေဆိုတဲ့ရည်ရွယ်ချက်နဲ့ဒီတရားဟောပြီးတယ်လို့မှတ်ရမယ်နော်အဲ့ကဲယောဂီတို့ဘုန်းကြီးတို့ကဒီတရားလည်းမနာဘူးတော့ပါဘူးအားလည်းမထုတ်ဘူးတော့ပါဘူးဆိုလို့ရှိရင်ကွက်နကိုဘယ်လန်းလိုက်လို့ဘယ်လန်းရောက်ပြီးတော့ဘယ်ကိုပေါက်မှန်ကွက်ကိုတောင်သိပါမလားယေဘိုင်းမသိဘူးဒါကြောင့်မလို့တရားတစ်ပုဒ်ကိုနာပြီးရင်ရှောင်စရာရှိတာကိုဘာလို့ရမလဲဆောင်စရာရှိတာကိုဒါတားကြောင့်မလို့နံပါတ်3ပြည့်တဲ့ဟဲ့ဒီအမျိုးအစားကဘာလဲဆိုရင်အလင်းငါလာအမောင်ရွာသွားရှာသူလဲတယောက်ပဲဟောအလင်းကလာတယ်ဆိုတာကတို့အားလုံးတော့အမိဘညီကိုမောင်နှမတို့အခုရနေတဲ့ခန္ဓာသည်ဒုက္ခတိလားသုခတိလားသုခတိဒုက္ခတိဆိုတာကငရေတရိစ္ဆန်ပိဋ္ဌာအတုရကေအဲ့ဒါကဘာလဲဒုက္ခတိတို့အခုရနေတာကလူနတ်ဗြဟ္မာဒါလူနတ်ဗြဟ္မာဆိုတာဒုက္ခတိလားသုခတိလားဟုတ်အခုရနေတဲ့သုခတိခန္ဓာရတာဒီအာကုသူရဲ့တတ္တိလားကုသူရဲ့တတ္တိလားယေအတိတ်ကယောဂီတို့ဘုရားကုသူအလုပ်တယ်မလုပ်လားလုပ်ခဲ့လားဟေးဒါကြောင့်မလို့တို့ဘုရားရှင်ကိုရောမြတ်ကြီးရဲ့ကုကုတဝတိတုတ်ယမစ္စိမပဏတပါဠိတော်ကုကုတဝတိတုတ်ယကြည့်ကြမယ်ဆိုလို့ရှိရင်တော့လေဟဲ့ဒီအာကုသူဆိုတာကအမောင်လန်းအာကုသူဆိုတာဘာလဲဟုတ်ကုသိုလ်ဆိုတာကအလင်းလန်ဟုတ်အကုသိုလ်ဆိုတာကကုသိုလ်ဆိုတာကဒါဖြင့်အကုသိုလ်ရဲ့အကျိုးပေးသည်အပယ်လေးပုံဟုတ်အကုသိုလ်ရဲ့အကျိုးပေးသည်ကုသိုလ်ရဲ့အကျိုးပေးကဒုက္ခတိကုသိုလ်ရဲ့အကျိုးပေးကအကုသိုလ်ရဲ့အကျိုးပေးကဒုက္ခတိအပယ်လေးပုံဆိုဒုက္ခတိပေါ့ဗျာဒါဖြင့်အကုသိုလ်ရဲ့အကျိုးပေးကဒုက္ခတိကုသိုလ်ရဲ့အကျိုးပေးက
ဒါဖြင့်ယောဂီတို့ဘုန်းကြီးတို့အခုအကျိုးပေးနေတာကဒုက္ကဋိလားသုက္ကဋိလားဒါဖြင့်သုက္ကဋိခန္ဓာအကျိုးပေးနေပြီဆိုတဲ့ကကြည့်လိုက်စမ်းအမှောင်ကအကျိုးပေးတာလားအလင်းကအကျိုးပေးတာလားရဲ့ဒါဖြင့်တို့သူတော်ကောင်းတွေဟာဘယ်လမ်းကလာခဲ့တော့ဒါကြောင့်မလို့မတောင့်မတမကြောက်မကြမပူမပင်အေးအေးချမ်းချမ်းနဲ့တရားတော်ကိုနားနိုင်တဲ့ခန္ဓာညဝိပဿနာတရားတွေအားထုတ်နိုင်တဲ့သူတော်ကောင်းတရားတွေကိုလေးစားလိုက်နာပွားများအားထုတ်နိုင်တဲ့အခွင့်အရေးတွေရရှိနေတယ်ဆိုတဲ့ကအဲဘယ်လမ်းကလာခဲ့လို့ရရပြောဘယ်လမ်းကလာခဲ့လို့လဲအဲ့တော့အလင်းကလာပြီးတော့မှလူပုံလူပွားလူခန္ဓာရဖို့ဆိုတာလွယ်ပါမလားရေအဲ့တော့ဘုရားရှိခိုးတော်မြတ်ကြီးကတပ္ပိညုတဉာဏ်တော်နဲ့သစ္စာတန်ယုတ်ခန္ဓာဝကတန်ယုတ်တည်းများဟောလိုက်တာကတော့လေကွဲတဲ့လူပုံလူပွားဟာအလွန်မတန်ခဲရင်နေတဲ့ဘလောက်ထိခဲရင်တည်းလဲဆိုရင်နဲ့အလွန်မတန်ကြက်ပြောလာတဲ့မဟာသမုဒ္ဒရာပင်လယ်ပြင်မှာကွာတဲ့လက်ကန်းကြီးတကောင်ရှိတယ်ဘာကန်းကြီးတည်းလဲသေချာမှတ်ပါဘာကန်းကြီးတည်းလဲအဲ့ဒီလက်ကန်းကြီးတကောင်ကလည်းကွာတဲ့အနှစ်တရာနေမှာတဲ့ရေပြင်မှာကိုခေါင်းလေးတစ်ခါပြူတော့အသက်ရှူကနေတစ်ခါရှူတာတဲ့ဟုတ်ပါလားနော်ဘုရားရှင်ပေးတဲ့ဥပမာလက်ကန်းကြီးဒီအနှစ်တရာနေမှမဟာသမုဒ္ဒရာကျမ်းပြင်ကနေပြီးတော့မှရေပေါ်ကိုတက်လာခေါင်းလေးပြူကနေထွက်ရှူကနေအသက်တစ်ချက်ရှူတယ်တဲ့ပြီးရင်ပြန်ပြီးတော့မှရေထဲပြန်ငုပ်သွားပြီးတော့မှအနှစ်တရာလုံးလုံးမဟာသမုဒ္ဒရာကျမ်းပြင်အောင်မှကျင်လည်ချက်စားတယ်ဟုတ်ပြီနော်အဲ့ဒီမဟာသမုဒ္ဒရာပင်လယ်ပြင်မှာလဲကွာတဲ့တက်မရှိလက်မရှိရွက်မရှိအထင်းအကွက်မဲ့နေတဲ့ပြင်ချက်တစ်ချက်ကလည်းတဲ့မျောခြင်းတလို့မျောလွင့်ခြင်းတလို့လွင့်လာတာသူကတက်လက်ရွက်မှမရှိရင်ဟာအရှိရက်ကိုသူကအနောက်ရက်တောင်ရက်ရည်ညွှန်းရာရည်ရွယ်ချက်ဥတီချက်ဆိုတာဒီပြင်ချက်ကြီးမှရှိသလားရဲ့အဲ့ဒီပြင်ချက်မှလည်းကွာတဲ့လက်ရက်အုတ်ခေါင်းနဲ့ပမာဏတူသောအပေါက်တစ်ပေါက်ပါတယ်ဟိလက်ရက်အုတ်ခေါင်းပမာဏတူတဲ့အပေါက်တစ်ပေါက်ပါတယ်ပါတော့သူကလည်းလွင့်ခြင်းတလို့လွင့်လာတာဒီကလက်ကန်းကြီးကလည်းအနှစ်တရာမှတစ်ခါအသက်ရှူတာဟုတ်ပါလားရဲ့စဉ်းစားကြည့်စမ်းရရောက်ကြလို့အဲ့ဒီလက်ကန်းကြီးရဲ့ဥကောင်းနဲ့ဟဲ့ပြင်ချက်ရဲ့အပေါက်နဲ့စွပ်မိဖို့များလွယ်မလားဟဲ့စဉ်းစားကြည့်စဉ်းစားကြည့်ပြင်ချက်ကလည်းလွင့်ကြလို့လွင့်လာတာလက်ကန်းကြီးကလည်းပဲကြမ်းမြအောင်မှအနှစ်တရာမှတစ်ခါတက်ပြီးတော့အသက်ရှူတာအဲ့တော့တစ်ခါအသက်တက်ရှူလိုက်တဲ့ဟာဒီလက်ကန်းကြီးရဲ့အုတ်ခေါင်းနဲ့ခုနကအပေါက်ကလေးနဲ့သွားစွပ်မိဖို့လွယ်မလားအဲ့ဒါကမှစွမိခြင်းစွမိဖို့လွယ်လေအောင်ပဲတဲ့ယောဂီတို့ဘုန်းကြီးတို့ဟဲ့ဒီသုက္ကတိကနေပြီးတော့မှသုတိစိတ်ကြသွားလို့ရှိရင်သုက္ကတိတယောက်ပြန်ရောက်ဖို့ဝါလူ့ဘဝလူခန္ဓာပြန်ရဖို့ဆိုတာအလွန်မတန်မှခဲရင်နေတဲ့လက်ကမ်းရဲ့အုတ်ကောင်းနဲ့ပြင်ချက်နဲ့သာစွမိကြည်စွမိမယ်လူ့ဘဝကတည်ပြီးလူပြန်ဖြစ်ဖို့ကအလွန်မတန်မှခဲရင်နေအဲ့ဒါသဗ္ဗေညုတဉာဏ်တော်ပိုင်ရှင်ဖြစ်တဲ့ရှင်တော်မြတ်ဗုဒ္ဓပေးတဲ့ဥပမာလို့မှတ်ရမယ်နော်အဲ့တော့ယောဂီတို့ဖယားကိုယုံရောယုံရလားဒါဖြင့်ဖယားရှင်ကိုတော်မြတ်ကြီးပြောကြတဲ့စကားတော်ဒီဒီဒန္တာကြီးစန်းစန်းလို့ဒီလိုမယူလိုက်ပါနဲ့သဗ္ဗေညုတဉာဏ်တော်ကြီးနဲ့တေချာတွေးခေါ်ပြီးတော့ယောဂီတို့ဘုန်းကြီးတို့အလွန်မတန်ရခင်လာတဲ့ဟဲ့ဒီလူဘဝလူခန္ဓာရနေတဲ့အခိုက်မှာတခဏဖြစ်ရလူဘဝအနှိမ့်ရှိအောင်ကြိုးစားစေခြင်းလို့ကျေးဇူးပြုသွားတယ်လို့မှတ်ရမယ်နော်ဒါဖြင့်တို့အားလုံးအမိပညီကိုမောင်နှမတို့ရေလူဘဝလူခန္ဓာဆိုတာအလုံးမတန်မအလုံးမတန်မကိုခဲရင်လို့လို့ဘုရားရှင်ကိုရောမြတ်ကြီးကကွာတဲ့လူတသိန်းတည်လို့ရှိရင်သူကတိတယောက်မရဘူးတဲ့မှတ်ရေလူတသိန်းတည်ရင်ပါတယ်လေဟောသူကတိတယောက်မရဘူးတဲ့ဗျအဲ့ဒါဘာကြောင့်လဲစတ္တရောအပါယတကဂေဟတတိတာတဲ့စတ္တရောတတဝါတို့ရဲ့အပါယအပေလေးပုံတို့သည်တတဝရရဲ့တကဂေဟတတိတာအမြဲတမ်းနေရအင်ဂေဟနဲ့တူကြပဲကုန်၏ဟောတတဝရရဲ့အမြဲတမ်းနေရအင်ဂေဟတခြားမဟုတ်ဘူးအပေလေးပုံဗာလဲရေအပေလေးပုံတဲ့ယောဂီတို့ဘုန်းကြီးတို့ကိုလေဟိုတမင်ညောင်ညကိုခဏထားနော်တမင်ဘုန်းကြီးတနည်းရပြောခဲ့ပြီးပြီဖခင်အလောင်းတော်လေသူ့မိသားရှင်သိက္ခာနေပြီးတော့ဟိုဝတ္တန္တရာမင်းဘဝတိုက်အောင်ပါရမီတော်ပေါင်းမြောက်များစွာမဖြည့်ဘူးလားဖြည့်ခဲ့လားအဲ့ဒီလိုပါရမီတော်ပေါင်းမြောက်များစွာဖြည့်ပြီးတော့မှဗောဓိညာဏတပစ္စယဟောတုဗောဓိညာဏတသစ္စာသိတဲ့ဗောဓိညာဏဤပစ္စယထပ်ပန်းတိဟောတုဖြစ်ပါစေသူကိုယ်တိုင်လည်းသစ္စာသိအောင်ကြိုးစားမယ်တဏှဝဝိနည်းရတွေကိုလည်းပဲသစ္စာသိအောင်ဟောပေးမယ်
သစ္စာသိစေခြင်းနဲ့မဟာကရုဏာရှင်မဟာမေတ္တာရှင်ဖြစ်တော်မူသောယောဂီတို့ဘုန်းကြီးတို့ရှင်တော်မြတ်ဗုဒ္ဓအလောင်းတော်လေအဲ့ဒီသူမေတ္တာရှင်သိဘဝကနေတော့ဝတ္တန္တရာမင်းဇာကာလပါရမီဖြည့်ခဲ့တဲ့အတိုင်းအတာတွေအလုံးနဲ့မှာသူကတိဘဝနဲ့တန္တရာကျင့်လဲပြီးတော့လူအဖြစ်နတ်အဖြစ်မြမအဖြစ်နဲ့ပါရမီဖြည့်ခဲ့ရတဲ့တက်တန်းကဘဝကနည်းတယ်ငရဲတရိษံပိတ္တာအတုရကေဘဝနဲ့အများဆုံးကတော့တရိษံဘဝပေါ့ဗျာနော်ခိုဖြစ်ခဲ့ရတယ်လဲအချင်းချင်းဒေါင်းဖြစ်ခဲ့ရတယ်လဲအချင်းချင်းကြားပြခဲ့ရတာလည်းအကျဉ်းချင်းချင်းသိပြခဲ့ရတာလည်းအကျဉ်းချင်းအဲ့တော့အကျဉ်းချင်းအပ္ပမံတက်တက်ကြည့်လိုက်စမ်းတန္တရာကျင့်လျရတဲ့နေရာမှာပြိဿံဘဝနဲ့ကျင့်လဲပြီးတော့တန္တရာမှာပါရမီဖြည့်ခဲ့ရတာကများတယ်ဒါဖြင့်ဖရာအလောင်းတော်ရင့်မကြီးတောင်မှဒုက္ခိတန္တရာမှာကျင့်လျရတာများသေးတယ်ဆိုရင်ယောဂီတို့ဘုန်းကြီးတို့ကဘာလောင်းနေတုံးဟမ်အော်ကိုအလောင်းကိုကိုမေ့နေတာဟုတ်အက္ခတဝကလောင်းနေလားဟိသမ္မာသမ္ဗုဒ္ဓဘုရားလောင်းနေလားသစ္စကဗုဒ္ဓလောင်းနေလားမဟာတဝကလောင်းနေလားအက္ခတဝကလောင်းနေလားဒါပြန်ဘာလောင်းနေတော့ဟောဒီတိုင်းဆိုတော့မသာလောင်းမယ်ဒီတိုင်းဆိုတော့ဘာလောင်းဟဲ့ဒီတိုင်းကတော့မသာလောင်းမယ်ဗျာအဲ့တော့ကိုယ့်အနေကိုအားငယ်မနေနဲ့အားလုံးတို့တကာဒီမှာကိုယ့်ကိုစိတ်တင်တာစန္ဒဝတော်ဂိတ်နမကမ္မနသိတ္တိကနကငါဟာဒီဘဝဒီခဏနဲ့ဗုဒ္ဓဘာသာလည်းဖြစ်နေတဲ့အခိုက်မှန်လားဟိလူဘဝကိုလည်းမရဘူးလားဗုဒ္ဓဘာသာလည်းမဖြစ်ဘူးလားဖရာသာသနာနဲ့လည်းမကြုံဘူးလားကဲကိုယ့်ကိုတစ္ဆာတရားဟောပေးမယ်ဆရာကောင်းတမကောင်းဒီဟူသောအနန္တတခင်ကျေးဇူးရှင်မုဂုတ်ဆရာဘုရားကြီးရဲ့တရားတော်နဲ့လည်းမတွေ့ဘူးလားအေးတွေ့တယ်ကို့မှာတစ္ဆာတရားထောင်နိုင်တဲ့ဉာဏ်နာလေးကမပါဘူးလားဟုတ်ဒီဓမ္မရဏီဆရာတော်ဘုရားရဲ့တရားတွေကိုလာနာမယ်ဆိုရင်ဟောတစ္ဆာတရားဝိပဿနာတရားခန္ဓာဉာဏ်ရောက်အလုတ်တင်အလုတ်ပေးတရားဒါတွေပဲနာရမယ်ဆိုတာကိုတို့ရန်ကုန်ကပြိတ္တတွေမတူလားသိသလားယေသိပြီသားပဲသိရနဲ့တရားလာနာကြတယ်ဆိုကြတဲ့ကူကခန္ဓာပေါ်ဘာရောက်စေခြင်းလို့အေးခန္ဓာပေါ်ဉာဏ်ရောက်ခြင်းလို့တစ္ဆာသိခြင်းလို့ခန္ဓာပရိစ္ဆေသမုပ္ပါနားလည်ခြင်းလို့ဟုတ်လားယေကိုလျှောက်နေတဲ့လမ်းမှရင်မှန်မှန်သိအောင်မှန်ရင်မှန်မှန်သိအောင်ဟုတ်လားယေလို့ယေဖြစ်မယ်ပြည့်စုံရဲ့ဝမ်းမြောက်လို့ရမှာလို့ရမလဲပြည့်စုံရဲ့ဒီအတွက်တစ္ဆာသိခြင်းလို့လာကြတယ်လို့မှတ်ရမယ်နော်ဒါကြောင့်တို့သူတော်ကောင်းတွေမှာတစ္ဆာတရားထောင်နိုင်တဲ့ဉာဏ်လေးကိုမပါဘူးလားဒါကြောင့်သောတာပန်ယောဂီတို့ဘာအားမငယ်နဲ့ယောဂီတို့မှာသောတာပန်တည်နိုင်လောက်တဲ့ပါရမီမျိုးစေ့တွေရှိပြီသားဒါပေါ်ညာဟာသူတကာနဲ့သူမြောက်ပြောနေတယ်လို့များဆိုခြင်းသေးလားမဆိုနဲ့မဆိုနဲ့ဒုံလဘတရား၅ပါးဘုရားတို့အင်္ဂုတ္တရနိကပိစကနိပမာလိတော်ဒေါလဘတရား၅ပါးဆိုပြတ်ထားပြီသားအဲဒီမှာယောဂီတို့ရေနံပါတ်၁ဗုဒ္ဓုပ္ပါဒောဒေါလဘလောကတမင်ဖျားပွေရသာသနာနဲ့ကြုံအလမနံခဲရင်နဲ့ခဲဖျားပွေရသာသနာနဲ့ကြုံမိတဲ့ဗျာလူဘဝရဖို့လေအလမနံမှာအဲ့ကဲလူဘဝကြုံမိတဲ့ဗျာတစ္ဆာတရားဟောပြီးမှဆရာကောင်းတမကောင်းနဲ့တွေ့ဖို့အလမနံမှာဟာဆရာသမားတွေရှိပါပြီတဲ့ဗျာထောင်နဲ့ဉာဏ်နာပါဖို့ကဲတရားတော့ထောင်နဲ့တရားနာတော့လာကြပါလေဗျာတရားတော့နာရစိတ်จิตတို့များတရားတော့နာကြပါရဲ့တို့တော့လက်တွေ့ခန္ဓာပေါ်ညာရောက်တဲ့အောင်ကျင့်တဲ့ပုဂ္ဂိုလ်လက်တွေ့ကျင့်သုံးတဲ့ပုဂ္ဂိုလ်တိတိတဲ့အတိုင်းကျင့်တဲ့ပုဂ္ဂိုလ်အလမတမခဲရင်လေအလမတမမတော့ကဲကျင့်ပြန်တော့လည်းပဲအကြောင်းအကျိုးအကောင်းအဆိုးဟုတ်တိမဟုတ်တိမှန်တိမမှန်တိခန္ဓာအာရဏဓာတ္တစ္စာပရိစ္ဆတ်သမုပ္ပအရှုကံအရှုညာပိညာပရမအဖြစ်နဲ့အပြည့်သမထဝိပဿနာအခြေခံသဘောတရားတွေပိုင်ပိုင်နိုင်နိုင်နားလဲပြီးတော့မှတိပြီးတော့မှကြက်ကြက်နနလမ်းစဉ်မှန်မှန်ကျင့်သုံးတဲ့ပုဂ္ဂိုလ်နဲ့ရမ်းကျင့်နေတာနဲ့ဘယ်ဟာကများတော့ကတိပြီးကျင့်မြန်တော့ကောယောဂီတို့ဖြစ်ပြမြင်ဖို့လွယ်မလားဟဲ့ဒါကြောင့်ဓမ္မနုဓမ္မပฏิပတ္တိယဒုလဘောလောကသမိန်နဲ့ဓမ္မနုဓမ္မပฏิပတ္တိယဓမ္မနုဆိုတာရှေးကဖြစ်ပြဓမ္မနုဆိုတာဘာလဲအခုပြောလိုက်တဲ့ပါဠိမှာဓမ္မာနုဓမ္မာပฏิပတ္တိယပြောပါလိုက်ဓမ္မာနုဓမ္မာပฏิပတ္တိယပြန်ပြပါတော့ဓမ္မာနုဓမ္မာပฏิပတ္တိယဒါဖြင့်ရှေးကဓမ္မာနုဆိုတာကဖြစ်ပျက်ကိုပြောတာဟေးရှေးကဓမ္မာနုဆိုတာပါလိုက်အဲ့တော့ဖြစ်ပျက်ကလည်းဗမာရှိတာလဲခန္ဓာမှာရှိဒါပြီးတော့ခဏနေကြသိကြသိမိမယ်နော်ဖြစ်ပျက်ကလည်းဗမာရှိတာလဲ
ဟောရှေးကဓမ္မနုဆိုတာကဖြစ်ပြက်နောက်ကဓမ္မပฏิပတ္တိယာဆိုတာကမဲ့ရှေးကဓမ္မကဖြစ်ပြက်နောက်ကဓမ္မကမဲ့ရှေးကဓမ္မကဖြစ်ပြက်နောက်ကဓမ္မကဖြစ်ပြက်မြင်တယ်ဆိုတာစူတောင်းနဲ့မြင်တာလားကြည့်ယူမှမြင်တာလားအဲ့တော့ကြည့်နာကိုစလို့သုံးတော့ပฏิပတ္တိယာဟေးကြည့်နာကိုစလို့သုံးတာဗာလဲပေါင်းလိုက်တော့ဓမ္မနုဓမ္မပฏิပတ္တိယာပြောပါအောင်ပြောပါအောင်တစ်ခေါက်ပြန်ပြောပါအောင်ဓမ္မနုဓမ္မပฏิပတ္တိယာရှင်းကဓမ္မနုဆိုတာဘာတော့ဖြစ်ပြဲရှင်းကဓမ္မနုကနောက်ကဓမ္မကမဲရှင်းကဓမ္မနုကနောက်ကဓမ္မကဒါဖြင့်ဖြစ်ပြက်ကအရှုကံမက်ကအရှုညာဖြစ်ပြက်ကမက်ကရှေးကဖြစ်ပြက်နောက်ကရှေးကနောက်ကဒါဖြစ်ပြက်မက်ကဲပြီးတော့တကယ်ဖြစ်ပြက်မြင်တဲ့ပုဂ္ဂိုလ်စစ်စစ်မှန်မှန်လမ်းကြောင်းမှန်ပေါ်ရောက်တဲ့ပုဂ္ဂိုလ်ဆိုတာအလွန်မတန်မှပါလေခဲရင်းနဲ့အလွန်မတန်မှပါတော့ဒါကြောင့်ဒုလမတရားဘယ်နှပါတော့၅ပါဟေ့ဒုလမတရားဘယ်နှပါတော့သေးချလက်ချွေရမတာဖရာသာသနာနဲ့ကြုံမလားဖရာသာသနာနဲ့ကြုံမလားလူဘဝရပါလားကိုယ်သစ္စာတရားဟောမှဆရာကောင်းတပါးကောင်းနဲ့တွေ့ပါလားကိုယ်မှာကထောင်နိုင်တဲ့ဉာဏ်ပါပါလားရဲ့ဘယ်နှချက်ပြည့်သွားပြီလဲဒါဧကမုတ်္ချက်ပြည့်နေတယ်သစ္စာတရားဟောပေးမှဆရာကောင်းတပါးကောင်းနဲ့တွေ့ပါလားထောင်နိုင်တဲ့ဉာဏ်လေးပါပါလားဘယ်နှပါပြည့်သွားပြီလဲတို့ဖြည့်ရမှာဘယ်နှပါတော့တပါးတယ်လေးပါးကပြည့်ပြီပြီလေ။အော်လေးပါးကပြည့်ပြီပြီလူ့ဘဝရပါလား။မရရင်ဖြည့်အောင်။လူ့ဘဝရပါလား။မရရင်ဖြည့်အောင်။ဖရာသာသနာနဲ့ကြုံမလား။မကြုံရင်တောင်းအောင်။တချို့ကအမေကျော်တွေးတော်လွမ်းတာကြည့်ပါလား ဂေါတမမြတ်စွာဘုရားသာသနာဖရာရှိမှသာပြီးတော့မှဤကဲ့သို့လူရတန်းတဲ့ကြောင့်နောင်ပွင့်လက်တတ်သောအရိမတရားဘုရားကိုကြာငားကြိုင်နဲ့အရင်ဆုံးပူရပါလို့ဤဆိုတော့အခုဖရာကဖရာမဟုတ်လို့လားတွေးကြည့်တော့အာမနာရှာမကျွတ်အမေးကျော်တွေးတော်လွမ်းတာဗျဟုတ်ကဲ့လားဟဲ့အေးလက်ရှိဘုရားကိုကျတော့ပြစ်ပဲနောက်ဘုရားနဲ့တွေးပြရစီဆိုတော့ဒါတော်တော်အာမနာတဲ့ပုဂ္ဂိုလ်လို့ပြောရမှာဗျလူမှုရေးလည်းနားမလည်တဲ့ပုဂ္ဂိုလ်ဟုတ်ကောင်းကဲ့လားဟဲ့အေးဒါကြောင့်မလို့ဒုက္ခဓမ္မတွေဖရာသာသနာနဲ့ကြုံမလားကိုမသစ္စာတရားဟောပေးမှဆရာကောင်းတမကောင်းတော့တွေ့ပြလားရေတွေ့ပြီဗျာဒီမှာမဟုတ်ဆိုတော့ဗျာကြီးရဲ့တရားတော်နဲ့တို့လာတွေ့နေပြီလေဆိုတော့ဗျာကြီးဟောသည်မတရားတွေတရားတရားလားသစ္စာတရားလားရေကဲကောင်းပြီကိုမထောင်နိုင်တဲ့ညာနာလေးကိုပါပါလားဒါကြောင့်တရားနာပြီးရင်တိတဲ့အတိုင်းမလိုရမလဲဒါဖြင့်ဟောပေးနေတဲ့တရားကလေဘဟုတုတ္တလောက်တင်ရှင်းနိုင်ရမယ့်တရားလားလက်တွေ့ရှင်းရမယ့်တရားလားအာဒါကြောင့်လက်တွေ့ကျင့်ကြံကြိုးကိုပွားများအထုတ်စေခြင်းလို့ဟေတုမိဒုဗ္ဗဒုညိမကိုမန္တမတွေခန္ဓာပေါ်ဘာရောက်အောင်ဟောနာလဲကဲဟောလိုက်တော့ဒုအမေပင်များကလည်းဒုညိကိုမန္တမတွေလည်းကဲရှုမှတ်လိုက်တော့ခန္ဓာကဖြစ်ပြဲရှုတဲ့ဉာဏ်ကမဲ့တကယ်သာဖြစ်ပြဲမြင်မသိစိတ်သာချဥဒ္ဒစ္စတိယတာဒိသောပုရိကတဝရုဏန္တတာဝိမန္တနံပုရိကတဝမကဓမ္မောပဝတ္တတိဩဒေသတိရာတေသောပုရိကတဝရုဏန္တထာတဲ့ပုရိကတဝရုဏန္တထာတဲ့အာယုံတက်ပြီးရင်တော့ကဘာထွက်မလဲနေထွက်မယ်ဟေးအာယုံတက်ပြီးရင်ဘာထွက်မလဲအလုံးအမေပြေတော့မှတ်ထားဟေးအာယုံမတက်ပဲနဲ့နေထွက်တယ်လို့ထုံးတာဒါဖြင့်နေထွက်မယ်ဆိုရှေ့ပိုင်းဘာတက်ရလဲဟေးဟုတ်ပြီဗျာအာယုံတက်ပြီးမှဘာထွက်မလဲဒီတိုင်းပဲတဲ့ဝိမတနံပုရိကတဝမေဃဓမ္မောပဝတ္တတိရှိပိုင်းဝိပဿနာဉာဏ်ရရှိပိုင်းဘာဉာဏ်လဲနောက်ကနေပြီးတော့မဉာဏ်ပေါ်မယ်နောက်ကဘာဉာဏ်ပေါ်မယ်ဝိပဿနာဉာဏ်ကစွတ်တောင်းနဲ့ရမလားမရဘူးဆိုရင်ခန္ဓာပေါ်ဘာရောက်အောင်လုပ်မလက်တွေ့ကိုယ်တိုင်ဝိပဿနာအာမတုပ်ပဲနဲ့ဝိပဿနာဉာဏ်ရယူထုံးစံအေးဒါကြောင့်မလို့ဒုမိတုပဒုညိကမန္တမတွေကိုသောတပန်ဘာဖြစ်လို့ဒီလောက်ဒီတည်စေခြင်းရပါလဲဘုရားရှိကိုတော်မြတ်ကြီးကလည်းတို့မိတို့ပါတို့ညီကောင်မန္တမတွေဘာဖြစ်လို့ဒီလောက်ထိသောတာပန်တည်သိခြင်းရပါလဲမလို့လို့မေးရင်သောတာပန်များတည်သွားရင်ကွာတဲ့ဘုရားကဥပမာပေးတယ်နော်တယူဇနာပတ်လဲရှိတဲ့ရေကန်ကြီးအရေကန်ကြီးတယူဇနာပတ်လဲဆိုအလျား73မှအနံ73မှအနဲ73မှ73မှနော်အဲ့ဒီတယူဇနာပတ်လဲရှိတဲ့ရေကန်ကြီးမှာရေအပြည့်ထည့်တာတဲ့ရေအပြည့်ထည့်တာနော်
အပြစ်တဲ့ပြီးတဲ့ခါကျတမန်မြက်ကလေးနဲ့တို့ပြီးတော့မှရေကိုတို့ပေါ့နော်ရေတော့တမန်မြက်နဲ့စိတ်ပြီးတော့ခါလိုက်ခါလိုက်တဲ့ခါကျတော့ယောဂီတို့ရေတမန်မြက်ပြားမှာကန့်ညိပန်လာတဲ့ရေမုံရေဘွားအများကြီးလားနည်းနည်းလေးလားကဲဟိုရေကန်ထဲမှာကြံတဲ့ရေရယ်တမန်မြက်မှာကန့်ညိပန်လာတဲ့ရေမုံရေမွားရယ်ရှင်းကြည့်နော်ဘယ်ဟာကများမလို့ဟုတ်တယ်ရေရေပြောဘယ်ဟာများရေကန်တဲကရေကများမယ်။တမန်မြတ်တို့မှာပါနေတဲ့ရေမုံရေမွားကနဲ။ဟုတ်ကဲ့လား။ဒီအတိုင်းမဲ့တဲ့ယောဂီတို့သောတာပန်တည်သွားရင်တဲ့။ယောဂီတို့ဘုန်းကြီးတို့အတွက်ကျဉ်းကြံရစ်တဲ့တဏ္ဍာဒုက္ခဆိုတာကလေ။ဟောကျဉ်းကြံရစ်တဲ့တဏ္ဍာဒုက္ခကတမန်မြတ်ဖျားကကန့်ညိပါလာတဲ့ရေမုံရေမွားလောက်ကလေးပဲကြံတော့တယ်တဲ့။သောတာပန်တည်သွားရင်ရေကန်ထဲမှာရှိတဲ့ရေနဲ့အမျှတော့ဒုက္ခတွေအလုံးစုံငြင်းအေးသွားပြီ။ငရဲဒုက္ခ၊တရိစ္ဆန်ဒုက္ခ၊ပိဋ္ဌာဒုက္ခ၊အတုရကေဒုက္ခ။အဲ့ဒီအပယ်လေးပါးဒုက္ခကအပြီးတိုင်ငြင်းအေးသွားပြီ။ပြီးသွားရင်လေသောတာပန်ပြီးသွား။ဘာအဲ့တော့ယောဂီတို့ဘုန်းကြီးတို့မှာသောတာပန်လို့ပြီးသွားလို့ရှိရင်ကျဉ်းကျဉ်းရင်းတဲ့ဒုက္ခအများကြီးလားနည်းနည်းလေးလား။ဒါကြောင့်မလို့ဒီသောတာပန်တည်ဖို့ဆိုတာကလည်းရှေ့သွားဝိပဿနာဉာဏ်ရှိဖို့မလိုဘူးလား။ဒါရှေ့သွားဝိပဿနာဉာဏ်ရှိတော့ကဘာဉာဏ်လိုက်မလဲ။မဲဉာဏ်လိုက်မယ်။ဘာဉာဏ်လိုက်မလဲ။အဲဝိပဿနာဉာဏ်ကောင်းကောင်းမွန်မွန်ရထားဖို့တော့မလိုလားလိုသလား။အဲဒါကြောင့်ဒီအခွင့်အရေးတွေဒီကျင့်စဉ်တွေဒီနိလန်နိမန်လမ္မန်တွေရဖို့ယောဂီတို့ဘုရားတို့ဖြည့်ကျင့်နေရတဲ့ပါရမီတွေဟာလေနှစ်ပရိစ္ဆေတာဘလောက်ရဲ့လို့များပြောလို့ရပါမလား။အရေးအတွက်ဘာမှတိုင်းတာလို့တော့မရနိုင်ဘူး။ဟိုအရေးအတွက်တိုင်းတာလို့ရတာကတော့ဘုရားတို့တမ္မာတမုဒ္ဒမြတ်စွာဘုရားဆိုရင်လေးသိချင်းနဲ့ကဘာတသိပါရမီဖြစ်ရတယ်လीမှန်လားယေပစ္စေကဗုဒ္ဓဆိုရင်နှစ်သိချင်းနဲ့ကဘာတသိဒီလိုခွင့်ရေးတွေရဖို့ရပါရမီဖြစ်ရတယ်နော်အေကတာဝကဆိုရင်တသိချင်းနဲ့ကဘာတသိပါရမီဖြစ်ရတယ်နော်မဟာတာဝကဆိုတဲ့ဘွယ်ဓုဂုံဓုနဲ့နိဗ္ဗာန်ဝန်ဆံမယ်ဆိုလို့ရှိရင်နော်ကဘာတသိပါရမီဖြစ်ရတယ်သူတို့ကဘွယ်ဓုဂုံဓုယာဓုတွေနဲ့နိဗ္ဗာန်ကိုဝန်ဆံမယ်ဆိုရင်တော့ဒီအရေးအတွက်တွေမလုံလားလို့သလားယေအာတပည့်တော်တို့ကတော့ဘွယ်ဓုဂုံဓုယာဓုတွေအဓိကမလို့ချင်တော့ပါဘူးဖေဟာဤဘဝဤခဏနဲ့ဒီမဲ့အင်းမြန်မြန်သောတာပန်တည်ပြီးတော့မြန်မြန်အပယ်လေးပါးတကားကအပိဒိုင်ပိတ်ဖို့သားလေးတပည့်တော်တို့လိုရင်းချပါတယ်ဗျာတရားတို့ဘွယ်ဓုဂုံဓုယာဓုတွေမလို့ချင်ပါဘူးဒီဘဝနဲ့တည်းမှာတရားတို့အပယ်လေးပါအပိဋ္ဌံလို့ချင်ပါတော့တယ်အပယ်လေးပါအပိဋ္ဌံလွတ်ချင်ပါတော့တယ်နိဗ္ဗာန်လို့ချင်ပါတော့တယ်သောတာပန်တည်ချင်ပါတော့တယ်ဆိုတဲ့တာဝကကိုတော့ဘဂတိတာဝကတဲ့ဘာတာဝကလဲရရပြောဘာတာဝကလဲဒါကြောင့်ဘုရားရှင်ရဲ့ကျွတ်တန်းဝင်သွားကြတဲ့တပည့်သားတာဝကတွေတည်းမှာအေကတာဝကမဟာတာဝကဘဂတိတာဝကပြန်ပြောပါရစို့အေကတာဝကမဟာတာဝကဘဂတိတာဝကကျွတ်တန်းဝင်သွားတဲ့ပုဂ္ဂိုလ်ဒီမှာနော်တာဝကဘယ်နှမျိုးလဲအဲ့ဒီမှာအေကတာဝကဆိုလို့ရှိရင်တသိင်ချင်းနဲ့ကဘာတသိပါရမီဖြည့်ရမယ်မဟာတာဝကဆိုရင်ကဘာတသိပါရမီဖြည့်ရမယ်ဘဂတိတာဝကဆိုလို့ရှိရင်နော်အရေးအတွက်အတိုင်းသာမရှိတဲ့ပါရမီကိုဖြည့်ရမယ်တဲ့။သူကတော့အရေးအတွက်မရှိဘူးပေါ့နော်။အဲ့ဒါအာကဘာတသိန်းလည်းပြင်ပြမယ်5000လည်းဖြည့်ခြင်းပြင်မယ်2000လည်းဖြည့်ခြင်းပြင်မယ်1000လည်းဖြည့်ခြင်းပြင်မယ်ဟုတ်မလားဟေး။ဒါကြောင့်ဘဂတိတာဝကမှာပါရမီတော့ဖြည့်ရတယ်။သို့တော့အရေးအတွက်လုံမလို့။အရေးအတွက်လုံမလို့။အရေးအတွက်လုံမလို့။အရေးအတွက်လိုတဲ့တာဝကကဘာတာဝကလဲ။အေကတာဝကမဟာတာဝကအရေးအတွက်မလိုတာကဘဂတိတာဝကပါရမီမလိုဘူးလို့ပြောတာလားအရေးအတွက်မလိုဘူးလို့ပြောတာလားအဲ့ဒါသဘောပေါက်နားလည်သမားဗျရှင်းမလားဟေးဒါကြပါရမီမလိုဘူးပါရမီမလိုဘူးနဲ့စတော်ဘုရားကြီးပြောတာမဟုတ်ဘူးစတော်ဘုရားကြီးပြောတာကပါရမီမလိုဘူးလို့ပြောတာမဟုတ်ဘူးရှေ့စကားတွေကအများကြီးကြံတယ်စတော်ကြီးကစတော်ကြီးရှေ့စကားတွေအများကြီးပြောသွားပြီးသားအဲ့ဒါကိုကကိုလိုရင်းကောက်ပြီးတော့မဟုတ်ဘူးစတော်ဘုရားကြီးကပါရမီမလိုဘူးပြောတယ်ဖြတ်ပြတ်ပြီးတော့အရိယာသူတော်ကောင်းကြီးတို့မစော်ကားမိပါစေနဲ့ရှင်းမလားယေစတော်ဘုရားကြီးရှေ့ကပြောတဲ့သကလုံးမျိုးရှိပါတယ်။တမ္မာတမုဒ္ဒဘုရားဆိုရင်လေးသိချင်တဲ့ကဘာတသိနှစ်ပရိစ္ဆေကလိုတယ်ဟိ။အပိဋကဗုဒ္ဓဆိုရင်တသိနှစ်သိချင်တဲ့ကဘာတသိပါရမီဖြည့်ရမယ်ဟိလိုတယ်ဟိ။အေကတာဝကဆိုရင်ကဘာတသိ
တသိန်ချင်းနဲ့ကဘာတသိန်ပါရမီဖြည့်ရမဟိမဟာတဝကဆိုရင်ကဘာတသိန်ပါရမီဖြည့်ရမယ်အဲ့လိုဘွယ်ဓုဂုံဓုယာဓုနဲ့နိဗ္ဗာန်ဝန်ဆန်ခြင်းနဲ့ဆိုရင်တော့ပါရမီကိုနှစ်ပြည့်စေတာအပိုင်းခြားနဲ့ဖြည့်ရလိမ့်မယ်တဲ့ဟုတ်ပြီနော်ဘွယ်ဓုဂုံဓုယာဓုမလို့ခြင်းမူဒီဘဝနဲ့တင်သောတာပန်မြန်မြန်တည်ပြီးတော့ဒီဘဝနဲ့တည်းအပယ်လေးပါအပိတိုင်ပိတ်ချင်ပါတယ်ဆိုတော့တာဝကကိုဘာတာဝကခေါ်လဲပဂတိတာဝကရဲရဲပြောဘာတာဝကအဲ့ဒီပဂတိတာဝကမှာဆိုရင်တော့ပါရမီဖြည့်ရတဲ့နှစ်ပြည့်စေတာအတိုင်းအတာရဲ့လို့ရှိရလားဟေ့အတိုင်းတာကလိုသလားဟေ့ပါရမီမလိုဘူးပြောတာလားနှစ်ပြည့်စေတာအတိုင်းတာမလိုဘူးပြောလားအဲ့ဒါကိုနားကြည့်ကြည့်နဲ့နားကြစမ်းပါအဲ့ဒါသဘောပေါက်အောင်ယူကြသမှာနှမလို့ရှိအရိယာသူတော်ကောင်းကိုစော်ကားမိတဲ့အရိယူပဝတ္တန္တရကံနေထိုက်မှာစိုးရိမ်လို့တတိပေးသွားတယ်လို့မှတ်ပါရှင်းမရှင်းလားဟေ့အားလုံးသဘောကျရဲ့လားဟေ့ကဲဒါကြောင့်မလို့ဒုဒကဓမ္မတွေမှာဒီလောက်ပါရမီတွေပြည့်ပါရကနဲ့ငါတို့ပါရမီတွေရှိနေတာပဲပါရမီတွေရှိနေတာပဲဆိုတော့အဲ့နေရောသောတာပန်တည်မလားဟေ့တာဟေတမေစီဝါရေးနဲ့ကောအချိန်တွေကုန်နေရင်ကောအပယ်လေးပါးကလွတ်နိုင်မလားအေးဒါကြောင့်မလို့ယောဂရဘုန်းကြီးတို့မှာဒီလောက်အခွင့်အရေးရနေတယ်ဆိုကြတဲ့ကဒီအခွင့်အရေးတွေဒီအကျိုးကျေးဇူးတွေရနေတာအတိတ်ကအကုသိုလ်ရဲ့တတိလားကုသိုလ်ရဲ့တတိလားဒါကြောင့်အတိတ်ကဒါနတိလဘာဝနာဝေယဝဆမြတ်ကောင်းမှုကုသိုလ်တွေမရှိဘူးလားရှိခဲ့လားအေးအတိတ်ကဖြည့်ကျင့်ခဲ့တဲ့ပါရမီကုသိုလ်တွေဆိုတာကအမှောင်တရားလားအလင်းတရားလားရဲ့ဒါကြောင့်အမေတို့အဖေတို့သားတို့သမီးတို့တို့ညီကောင်မနှမတွေဘယ်ကလာခဲ့တာတော့ရဲရဲပြောဘယ်ကလာလာတော့ကိုလာတဲ့လမ်းကြောင်းကိုသိပါစေနော်ဘယ်ကလာလာတော့အဲ့တော့အလင်းတွေကလာပြီးတော့ဒီဘဝကြမှာตายေသမီးေစီဝါးေအာယုံ၅ပါးကာမဂုဏ်တရားအပျော့အပအမောအကြွအစာအတော့အမှုအယူအတုံးအဖြုံးဒါတွေနဲ့တာလဲယောဂီတို့အချိန်နေကုန်သွားမယ်ဆိုရင်အလင်းကလာပြီးတော့ဘယ်ကိုပြန်มาလဲဘသူတွေအလင်းကလာပြီးတော့အမောင်ကိုပြန်သွားတယ်လဲဆိုရင်တို့အားလုံးတရားဓမ္မတွေဟာပါရမီပြည့်ရတာပဲပါရမီပြည့်ရတာပဲဆိုပေမဲ့လည်းပဲပါရမီရှိပေမဲ့လည်းပဲတကယ်အလင်းနှံကိုပြန်မဲ့အလုတ်ကိုလုံအောင်မှလည်းပဲအလင်းကလာပြီးအလင်းကိုပြန်ရမှာဟုတ်ကဲ့လားရေအလင်းကလာပြီးတော့အလင်းရောင်ရတဲ့အလုတ်ကိုမလုပ်ဘူးတာရဲ့တမီးစီပိုင်းနဲ့အချိန်ကိုအပျော်အပအမောကျွမ်းနဲ့အချိန်ကုန်သွားရင်ဘလောက်နစ်နာတယ်လဲလို့မေးရင်တို့ဘုရားရှင်ကိုရောမြတ်ကြီးတတော်တင်ရှာရှိတဲ့ကာလတုန်းကအဲ့တော့ဗာရာဏစီမှာဆိုလို့ရှိရင်အလွန်မတန်ကြွယ်ဝချမ်းသာတဲ့မဟာဒဏဇနီးမောင်နှံတို့ဆိုတာရှိခဲ့အဲ့တော့ဒီမဟာဒဏဇနီးမောင်နှံတို့ဆိုတာကလည်းဩသာသမိအယရဏဆိုလည်းအများများထုံကားတာမဟုတ်ဘူးဒီဘက်ကလည်းသားလေးတယောက်ပဲထုံကားတာအဲ့တော့ဂရေ80ကြွယ်ဝချမ်းသာတော့ငါတို့သားကလေးငါဒီလောက်ဂရေ80ကြွယ်ဝချမ်းသာနေတာငါတို့သားဘာပညာမှသင်ပေးစရာမလိုဘူးပညာသင်ပေးနေရင်မျက်လုံးကြောင်းနဲ့ခါးကြောင်းနဲ့သူများအပြောဆိုခံနေရမယ်ဘာပြညာမသင်ပေးစရာမလိုဘူးပြီးတော့မိဘတွေကိုယ်တိုင်ကလည်းပဲဘာသာရင်ကျမှုအသိပညာခန္ဓာညာယဝိပဿနာသစ္စာတရားရှင်တော်မြတ်ဗုဒ္ဓကကျောင်းတော်မှာတရားတွေဟောပင်ဟောညာတော်လည်းပဲမိဘတွေကိုယ်တိုင်ကတရားနာရကောင်းမှမသိမိဘကိုယ်တိုင်တော်မှာတရားနာရကောင်းမှမသိရင်သားသမီးကိုယ်ကတရားနာလွတ်ဖို့များရောရှိပါဦးမလားဒါကြောင့်ငယ်စဉ်ကာလကမိဘတို့တတ်မတင်စေတေတယံသူတညံရှိသူပုလူတပွဲကြောင့်မဝင်ခင်သာတွင်တောင်းစေပြုလွာလည်းပင်ကြည်ကြီးနဲ့ဘုံမူနီအော်အော်ရိုင်းမြိုင်းနဲ့တူစွာတဲ့သာသမီတို့ကိုငယ်စဉ်တောင်းကြီးကလေးဘွားကလေးကလောကီပညာလောကုတ္တရာပညာဗုဒ္ဓယဉ်ကျေးမှုအမွေအနှစ်တွေမပေးနိုင်တော့သာမိဘဟာသာသမီရဲ့ယံသူတဲ့မှတ်သားသာသမီကိုငယ်စဉ်တောင်းကြီးကလေးဘွားကလေးကဘာသာယဉ်ကျေးမှုအမွေအနှစ်မပေးနိုင်တဲ့မိဘသည်သာသမီးရဲ့ဘာလဲရရပြောသာသမီးရဲ့ဘာလဲဒါဖြင့်တို့အမေတို့အဖေတို့မေးရအောင်မယ်သာသမီးနဲ့ပတ်သက်လို့ရှိရင်ယံသူကြီးဖြစ်ချင်သလားမိတ်ဆွေကောင်ဖြစ်ချင်သလားရရပြောပါပြန်ပြောပါဦးဟောဒါဖြင့်မိတ်ဆွေကောင်ဖြစ်ချင်တယ်ဆိုရင်တို့မိတို့ဘာတွေကလေပါဇက်ကိုရင်ကုန်နှုတ်ပက်ပြီးမနေဘဲနဲ့သားသမီးကိုဆုံးမတင်တာကိုဘာလို့ရမလဲပြောတင်တာကိုတိုက်တွန်းတင်တာကိုတိုက်တွန်းရမှာကိုကိုယ်တိုင်ကမှဘာအသိပညာမှမရှိရင်ဘာသာရေးအသိပညာအတွေးခေါ်ကို့မှာမှဘာမှမရှိရင်က
ကိုယ့်ရဲ့သားသမီးလေးတွေကဘာသာယဉ်ကျေးမှုအမွေအနှစ်ပေးရကောင်းမှဒီမိဘတွေသိမလားယေကိုကိုတိုင်းတော်မှတရားနာရကောင်းမှမသိရင်သားသမီးကိုဘယ်လိုလုပ်သွားပြီးတော့တရားနာတိုက်တွန်းပါမလားယေမတိုက်တွန်းတော့ဘူးကိုကိုတိုင်းလည်းတရားမနာဘူးသားသမီးကိုလည်းတရားနာခိုင်းရကောင်းမှမသိဘူးမဟာတဏ္ဍတို့မိဘဒီတိုင်းဖြစ်နေတာဗျဟုတ်ကဲ့လားယေအဲ့ဒါနဲ့တကားတဲ့ဒီလိုနဲ့အရွယ်ရောက်လို့ကလေးကိုအိမ်ဆောင်ရသားချပြီးတော့လဲအမျိုးတူရာမိန်းကလေးနဲ့အိမ်ဆောင်ချပေးဟိုဘက်ကလည်းတူဦးဒီတော့သမီးဘာပညာမှမတက်ဒီဘက်ကလည်းတူဦးဒီတော့သားဘာပညာမှမတက်ဟိုဘက်မိဘကလည်းပဲဂရေ80ဒီဘက်မိဘကလည်းဂရေ80ဂရေ80နှစ်ရပေါင်းတော့ဂရေဘယ်လောက်တော့နဲတဲ့ငွေတွေမဟုတ်ဘူးနော်အဲ့ဒီဂရေ160လောကပိုင်ပိုင်လဲရလဲရတော့ဟောဘွဲရတော့တာမဟာဒဏတတိတဲ့မဟာဒဏတတိဆိုတာကတကက်တိုင်းပြုတ်ပြည်ပြုတ်တထေကြီးဆိုတဲ့ဘွဲကိုဒါသူတို့ရကြဘွဲတွေရမယ်ရညာတော့လဲပဲရွှေငွေရတနာဥစ္စာပစ္စည်းတွေကြောင့်ရရှိရတဲ့ဘွဲသူတို့ရဲ့သီလသမာဓိပညာသိက္ခာသုံးယအချင်းမြတ်ကိုပိုင်ကံညာဝရိယနဲ့ကြိုးစားလို့ရရှိလာတဲ့စီးပွားဥစ္စာတွေဟုတ်ရလားဟေမိဘရဲ့အမွေအနှစ်ကိုရထားတာမှတ်ထားကြကိုယ့်လက်ကိုယ်ခြေနဲ့ကိုယ့်ရဲ့ကံညာဝရိယကိုအားကိုးပြီးတော့မှရုန်းကန်ပြီးတော့ရရှိလာတဲ့ရွှေငွေရတနာဥစ္စာပစ္စည်းဆိုရင်တော့ခက်ခက်ခဲခဲနဲ့ရှာပိုးလို့ရရှိလာတဲ့ပစ္စည်းတွေတန်ဖို့အနှစ်ကထိုက်တယ်တန်ဖို့ထားကောင်းမှလည်းသိအခုတော့ချွေးတစ်ဆက်မကြရပဲနဲ့မိဘနှစ်ပတ်မိဘရဲ့အမွေနှစ်ကိုရထားတော့တန်ဖို့ထားရကောင်းမှလည်းမသိဘူးတို့တက်အောင်စူးစမ်းရကောင်းမှလည်းမသိဘူးအဲ့ဒါနဲ့မဟာဒဏသတိမောင်နာသုံးရင်ဖြုံရင်သုံးရင်ဖြုံရင်နဲ့အရွယ်ရတာဟိုင်းလို့ရှိစုမဲ့စုပစ္စည်းဥစ္စာတွေမွဲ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 လို့မိဘတွေထားခဲ့တဲ့အိုးတွေအိမ်တွေတိုက်တွေတာတွေသာရောက်လို့လမ်းဘေးကသာရောက်သွားခဲ့ရပြီဒီစမ်းစီးပွားဥစ္စာရွှေငွေရတနာမိဘကဘယ်လောက်ပဲပေးပေးမိဘပေးလိုက်တဲ့ရွှေငွေရတနာဥစ္စာပစ္စည်းတွေကတတ်မဲ့အရာဝတ္ထုတွေဒီပစ္စည်းဥစ္စာတွေကိုထိမ့်သိမ်းစောင့်ရှောက်နိုင်တဲ့နှလုံးသားထဲမှာအင်အားပြည့်ဝအရေးချင်းပြည့်ဝတော့အတိဉဏ်တွေမှရမထားလို့ဆိုရင်ဒီပစ္စည်းဥစ္စာတွေကိုတိုးတက်အောင်ကြီးပွားအောင်ထိမ့်သိမ်းစောင့်ရှောက်နိုင်တဲ့ပြန်ပြုတ်အောင်လုပ်ပေးနိုင်တဲ့စွမ်းရည်တက်တည်တို့မှရှိရလားယေနောက်ဆုံးအရွယ်တွေကဟိုင်းလို့ဂရေ160ရှိတဲ့ချမ်းသာတဲ့တတိတွေကနောက်ဆုံးခွက်တစ်လုံးနဲ့တောင်းစားနေရမှတ်တယ်ခွက်တလုံးနဲ့ဘာလို့မရလဲ gain ဘယ်ဘဝကိုရောက်ရလဲတရောင်းသားဘဝဘယ်ဘဝကိုရောက်ရတော့ဘာမတက်လို့လဲပညာမတက်လို့ရရပြောဘာမတက်လို့လဲ gain ပညာကမတက်တနေ့ကြတဲ့အခါကျတော့ဆက်လက်တောင်းရင်းကနေပြီးတော့မှဖယားရှိကိုတော်မြတ်ကြီးရဲ့ဓမ္မတပင်ပွဲနဲ့တွားပြီးတော့ဂျုံလူတွေကလည်းစီလိုက်တာပေါ့လေအိုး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 ယုံယုံယုံနဲ့စီစီကားကားနဲ့ဆိုတော့အော်အမေကြီးတဲ့။ဟိုမှာကြည့်တယ်နဲ့။လူတွေကလည်းစီကားလိုက်တာတဲ့။ဘာတွေများပေးကန်စွန့်ကျဲနေတာလည်းမသိဘူးကွ။ဒါကြီးတို့သွားကြစို့။လိုက်တို့သွားကြစို့ဆိုတဲ့အခါကျတော့သွားလိုက်တဲ့အခါကျတော့ဟိုမှာကိုယ်အင်းနဲ့တွေ့ရော။ကိုယ်တော့မောင်ရှင်တို့ဘာတွေများပေးကန်ဝေငန်းလား။အမေကြီးတို့ဒါပေးကန်ဝေကားတဲ့အချိန်မဟုတ်ဘူးလေတဲ့။ဒါကဘုရားရှင်ကိုတော်မြတ်ကြီးရဲ့တရားအမြဲစိတ်တိုက်ကြွတဲ့ဓမ္မသဘင်ပွဲတဲ့။ဒီပရိသတ်တွေဆိုတရားနာလာကြတာတဲ့။အော်တရားပွဲလား။ဟုတ်တယ်မေ။တိပါဟုကိုရရဲ့တဲ့။စွန့်ညံကွန်းညံလေးညာရမလား။အော်မေရဲ့တဲ့။စွန့်ညံကွန်းညံဆိုတာမနဲ့ပိုင်းချမဝေတာမေရဲ့။အခုကဓမ္မသမင်ပွဲလေးတဲ့။အမေတို့ပေးလို့လေကြုံတုံးလေးတရားနာသွားပါအောင်လား။ရပါပြီကိုရရဲ့တဲ့။မနာတော့ပါဘူးတဲ့။မနဲ့ချမပဲလာတော့မယ်ဆိုထွက်သွားတာ။ကဲဖခင်ရဲ့တရားပွဲနဲ့တွေ့လို့တောင်မှတရားနာရခေါင်းမှန်သိရလား။ငယ်ငယ်တုန်းကလည်းသူမိဘကလည်းတရားနဲ့ယဉ်ပါလာတာမဟုတ်တော့ဟင်ဘာတရားမှငယ်ငယ်ကလေးကနားကောင်းမှမသိခဲ့ဘူးအရွယ်ဒါကြည့်လို့ဓမ္မသဘင်ပွဲတွေဒါတွေ့နေရမယ်တရားနာရကောင်းမှမသိဘူးနော်ဒါကြောင့်ရှေ့တုန်းကလည်းတရားနာကောင်းမှမသိရင်အခုလည်းမသိနောင်လည်းမသိဒါကြောင့်မှတ်ထားရေမသိကမသိကိုမသိပြောပါလေဟာမသိတဲ့အတိတ်တုန်းကလည်းယောဂီတို့ဘုရားတစ္ဆာလေးပါကိုမသိမသိတာဘယ်သူပါလဲဒီပါဒီပါမသိတာဘယ်သူပါလဲအဝိဇ္ဇာမသိဘဲနဲ့ယောဂရုပ်ဘုရားတို့လှုပ်ချင်ရတဲ့လှုပ်ခဲ့တာကသင်္ခါရအဝိဇ္ဇာပစ္စယ
哦，他们有个人说，这是俺们地方的，楼下勇敢表示杨伟报告，表母十三个人，哎呀，我住这里，啊，就这样了，讲这样了，哦，钱哪讲了，生意讲了，把这啥嘞？爷爷就要把这啥嘞？他们阿妹都阿伯都打都都没有。哎妈当年的米呢表呢爸呢妈呢就完了第六日一千公里的哈管那个追击人钱哪讲了生意讲了好生意讲没把这啥嘞哦都不都打打马路不都累那马路不都压那马路慢慢的没累马步没压马步没高把步没接把步都那个马里亚提拉个没弄那弄的来没弄那弄的啦弄马的哥哥没有没去没弄啥嘛呢没弄木拉弄的啦有个人在楼内说他的朋友就在比较用不来没后来所以阳光的家人妈的在楼内说朋友就在比用不来没在楼内楼内的那边过去的家看他们的爸的啊这就来到爸那爸的啊有那人看他阿爸想的阿拉就的阿拉那天看他们的妈不得一人路的人呢到那天呢拿着钱呢盖的盖的看他们的那些人呢不要了不要特别看到过这个家里的面钱哪就了谁也就了发的啥嘞特别有个人我们修不下边的呀哪哪哪修下一年了爷爷别把我们修不下边的呀哪哪修下一年了这修你的钱嘛把谁给懂好对没对没修你的钱嘛把谁懂好修你的比多少是的啦下海你的钱嘛把谁懂下路比多少是的啦特别阿妹都别都都是阿里都都阿里都都都都都路得要得要的想他的路得呗他的路线没路了干嘛不要你那么修啦路得路线不要讲的呢把我得的路不要讲嘞把我信的路不要讲嘞哦那么修到我信啦哎我路比较信的你啦这想哪怕嘞妈的哦碰你的国家来的没地路嘛都得要拉没路边边没呢好了，那阿弥陀佛的，慢着，第一的不顾那比罗西，第二的的马西亚西的顾，马多阿婆罗罗拉罗拉，大家阿罗们慢着耶，路德是拉巴比拉勒，路仙是拉巴比拉罗门，这叫慢，先是求，然后是阿萨托耶路仙，别别别，把这东西，变皮变皮，阿弥陀佛。没人撇他，哎，咱们的人呢，带着个爸爸嘛。没得别的话，没人咱呢，没撇别人呢，那楼咱嘛，这谁没压压乌呀？啊，那楼咱嘛，这谁来嘛看到？这啥？这谁压的？压的啦，不露嘛没听来呢。后来，过个硬的硬嘛呢，对劲啊对，硬劲啊硬，碎劲啊碎，硬对碎比较嘛，这样难的那些，怕的呀嘛，那慢慢没到。后来，他讲一欧一毛比较嘛，这样难的那么难办呢？ยีโอเล่ปะเล่หลั่นตาบายีโอหมอกดาโมรี่บะลอกยัวๆดียีโอดามายีตะเส็ดตองมาวินเสียจองดาเยหมอกทาดออูอั่วยัวต้นนี่ดอโมยี่ดีบามาอจุตะยามุบ่ฉิบาวปะเล่หลั่นตาเดอูกะรีจาดอตะเส็ดตะเส็ดตะบอกตะบอกเนจาดอยีดีบาเปตวามะเลปี้ตวามะปี้ไดมะอะเมรุเบรุเตียนาเรกะมางี้ติงี้มองงี้จองจาปะยิตรันลีดิเนเตียมะนาบาเนบาตรันเนดอปะยิตรันดาบาวดอตัวนั้นก็ทุลาระแล้วปุติปุตินะนั่นแหละอ่ะปุติปุตินะอ่ะก็ได้กบพันซอยดอมายีรันเนี่ยแหละปุติปุตินะถ้าเนี่ยไม่เสร็จในบาริพอกแผ่ไปแล้วมาชูเฉยแล้วจ่อหลบไล่ไปแล้วปุติปุตินะนาวสุบกาเนี่ยจ่อไปได้ยกก็แล้วปุติปุตินะนาวสุตุนยาประสาทยกได้ที่บาไปตัวแล้วอะกูเลยเว้ยเตยาซะลากานากาซะตรงก็แล้วบ่ามันไม่ติดหรอกปุติปุตินะว่าไรเตียนานี่เดียวนั่นแหละแม่ไม่เห็นเลยจังตังตังนั่นอยู่ดีอยู่ดีเนี่ยเตียนานี่ถ้าปีตัวไม่ไรเองอยู่ดีเลยกูว่ากับบาลีพี่น่ะรู้ปีเดียวนี่นะแต่จะปีไม่ใช่บาลีเนี่ยยกรู้เตียนานี่ใช่ยี่โอ้ยเป็นเรื่องหลังการนี่เนี่ยน้าบ้าถ้ามาได้ยกรู้นั่นลงน่าได้กูติดสามยันจะอันเลี้ยงอันที่ยันนี่เก่งกว่าเลี้ยงแม่หนุ่มมาเนาะแต่พี่อาลุไม่เห็นบาลูอามเลยตัวรูปีอามาลาเจเจพีอามาลาเองใครเจเจพีไรสมัยโยกุรุโยกุรุพีไรเดพีอาพงอยู่อาศัยใจตาพงอยู่บาศัยใจมาพีเจตุลพีเจตุลลงในรากาพงอยู่กุวนุศัยใจตาพงอยู่บาศัยใจตาโร
အဲ့ဒါရန်ကအမေတို့အဖေတို့မေးရအောင်မဘုန်းကြီးအားသေးတိုက်မလားဝင်းတို့သေးတိုက်ဘယ်နေ့တိုက်မှာတော့ဩဟိုဘက်ကျတော့ကိုယ့်ကိုသေးပေါ့လေအေးအေးဒါကြောင့်ဘုန်းကြီးကဟာဒီ၅ရက်လေအားသေးတိုက်တာလားဒီအားယောဂီတို့တိုက်လိုက်တဲ့အားသေးနဲ့စက်ပြီးသာသနာပြုပါမယ်နော်အေးဒါကြောင့်မေးတိုင်းမေးတိုင်းမလိုရမလဲရှင်းကြစမ်းပါမေးတိုင်းမေးတိုင်းမလိုရမလဲဒါပြန်ရှင်ရတယ်ဆိုတာကဘာပြောတာလဲရှင်းစိတ်ချုပ်နောက်စိတ်အစာထိုးရင်လူရှင်းပြောပြပါလေဝေရှင်းစိတ်ချုပ်နောက်စိတ်အစာထိုးရင်ဒါပြန်ယောဂီတို့ကအခုလိုသွားနိုင်တယ်လာနိုင်တယ်ပြောနိုင်တယ်ဆိုနိုင်တယ်ရောင်းနိုင်တယ်ဝဲနိုင်တယ်တရားနာနိုင်တယ်တရားဟောနိုင်တယ်ဆိုတာဘယ်သူကစောင့်ရှောက်တာစိတ်ကစောင့်ရှောက်တာဘယ်သူကစောင့်ရှောက်တာလဲပြန်ပြောပြန်ပြောဘယ်သူကစောင့်ရှောက်ဒါဖြင့်အမေတို့အဖေတို့ကိုတကယ်တမ်းသွားနိုင်လာနိုင်ပြောနိုင်ဆိုနိုင်ဒီခန္ဓာကြီးဘိုင်းဘိုင်းလဲမတော့ပုတ်တော့မသွားအောင်ဘယ်သူကစောင့်ရှောက်တာလဲဟုတ်ပြီပြန်ပြောမယ်ဘယ်သူကစောင့်ရှောက်အဲ့လိုမှမသိတော့အမေတို့အဖေတို့တို့သားတို့သမီးတို့ကဘာလို့ဆိုတော့ဩတို့ကအသက်ကစောင့်ရှောက်တာအဲ့ဒီအသက်ဆိုတာဘာလို့လိမ့်ပြလိမ့်ပြဆိုပါလဲအကောင်တို့ယူပြတယ်ဟုတ်လားအဲ့တော့အသက်တို့လိမ့်ပြတို့အကောင်တို့အတ္တတို့အဲ့လိုသွားယူလိုက်တဲ့အသက်ပဲအလေးပြပဲအကောင်ပဲလို့သွားယူအယူမှန်လားအယူမှားလားရဲ့အယူမှားတာတခြားလားဒိဋ္ဌိလားအယူမှားတာကဒိဋ္ဌိတကယ်တော့ယောဂီတို့ဘုန်းကြီးတို့စောင့်ရှောက်တာဘယ်သူကစောင့်ရှောက်တာလဲအဲဒါပြစိတ်ကစောင့်ရှောက်တယ်လို့ယူလိုက်လို့ရှိရင်အဲ့ဒါတခြားယူလားဖျားယူလားဒါပြတို့တက္ကသမားတွေကဘယ်ဘာသာဝင်တို့ဟဲ့ဗုဒ္ဓဘာသာဝင်ဆိုဘသူအယူယူရမယ်ဟုတ်ဖျားအယူယူခြင်းဘသူအယူပယ်ရမယ်ဒိဋ္ဌိအယူပယ်ရမယ်ဘသူအယူပယ်ရမယ်ဒုရဂါဓမ္မတွေကဘယ်ဘာသာဝင်တော့ဟုတ်ဗုဒ္ဓဘာသာဝင်ဆိုဘသူအယူယူရမယ်ဟုတ်ဘုရားအယူယူခြင်းရင်ဘသူအယူပယ်ရမယ်ဒါပြအသက်လိပ်ပြအကောင်ဆိုတာကဘသူအယူပါလဲဟာဗြဟ္မဏဘာသာဝင်ရဲ့အယူဒိဋ္ဌိတွေရဲ့အယူတတိယပက္ကတကတက္ကရုဏရဲ့အယူရှင်းမလားရေယောဂီတို့ဘုန်းကြီးတို့တကယ်တမ်းစောင့်ရှောက်တာအသက်လိပ်ပြအကောင်ကလေးကစောင့်ရှောက်တာလားစိတ်ကစောင့်ရှောက်တာလားအမေတို့ရဲ့အိမ်ပြန်ပါသွားစမ်းပါစေတရားနာတာဟုတ်လားယောဂီတို့ဘုန်းကြီးတို့ကဘယ်သူကစောင့်ရှောက်နေလဲဩတို့ကမတုံမပုတ်မတုံးအောင်မသေးအောင်သွားနိုင်လာနိုင်အောင်ရောင်းနိုင်ဝယ်နိုင်အောင်ဘယ်သူကစောင့်ရှောက်တာလဲအဲ့တော့စိတ်ဆိုတာကလည်းရှူးနေတဲ့အချိန်မှာဗာစိတ်တော့ใช่ในเฉยมาบาไส้ดออะแล้วชูในเฉยชูสึก4บาล่ะลูกอเมรุอปารุก็ป้ายๆไหนๆตีไล่တော့งาชูเลยဆိုတော့อยู่ลาบ่าอ๋อมล่ะบาเดดิสินน่ะแหละสังขารยาเดดิสินเยอะๆပြောบาเดดิสินอ๋อเตียบามาแล้วไม่น้าแล้วไม่เหลวไม่ลุกไล่ปานะน้าไม่เหลวเลอองกูเตียน่ะบาดีเตียก็มาโยคีรู้บ่รู้ตะแกอเป4บาก็อภิไดแกติ่มแม่เตียลูกมัดเนาะယောဂီတို့ဘုန်းကြီးတို့ဘုရားမေးမယ်လေယောဂီတို့အချိန်တန်ဒီတိုင်းနေမလားသိမှလားရေသိရင်အပယ်လေးပုံကြာတင်သလားငရဲတိစ္ဆံပိတ္တာအတူတကယ်ဖြစ်ခြင်းသလားခွေးကြောင်ကြက်ဝက်ဖြစ်ခြင်းသလားဟိုမေးလို့အာနာပါနာနဲ့ဖြစ်သလားတကယ်ကိုမဖြစ်ခြင်းနာလားကဲတကယ်ကိုအပယ်လေးပါးကအပိတ္တလွတ်ခြင်းနဲ့ဆိုရင်အပယ်လေးပါးရောက်ရတာအလိုလိုရောက်တာလားအကြောင်းတရားကြောင့်ဟဲ့အပယ်လေးပါးရောက်ရခြင်းအကြောင်းတရားကသူများလားဒိဋ္ဌိလားရေဒါပြန်ဒေဒီကအကြောင်းအပယ်လေးပါးကဒေဒီကအပယ်လေးပါးကအကြောင်းဖြစ်ရင်အကြောင်းချုပ်ရင်အကြောင်းဖြစ်ရင်အကြောင်းချုပ်ရင်ဒါပြန်အပယ်လေးပါးကအကျိုးဒေဒီကဘယ်ရောက်ကြောင်းလဲအပယ်လေးပါးရောက်ကြောင်းဒေဒီကဘာဖြစ်ကြောင်းလဲအပယ်လေးပါးဖြစ်ကြောင်းရှင်းရှင်းလားဤဒါပြန်တို့အမေတို့ဘီတို့ကဖះရှိကိုတဲ့ကတို့သားသမီးတွေကအော်ဤကဲ့သို့ရှိကိုပူဇော်ပုံမြန်မှန်လျော်ကြောရတဲ့ကုသိုလ်ကာမုကံစေနာတို့ကြောင့်အပယ်လေးပါးကရောက်ပရစေလို့ဆုတောင်းတယ်လားလွတ်ပရစေလို့ဆုတောင်းတယ်တကယ်ကောလွတ်ခြင်းရလားအဟုတ်ကိုလွတ်ခြင်းရလားအဲလွတ်ခြင်းနဲ့ဆိုဘုသူနာနာဖြောရမယ်ရရပြဘုသူနာနာဖြောရမယ်ကဲဒိဋ္ဌိနာနာတွတ်ခြင်းနဲ့ဆိုခန္ဓာပေါ်ဘာရောက်အောင်လုပ်ရမလဲဒါပြန်ရှူးနေတဲ့အချိန်မှာဗာစိတ်ရှိုင်းနေတဲ့အချိန်မှာဟောတာရှူးစိတ်ပြီးရင်ရှိုင်းစိတ်ရှိုင်းစိတ်ပြီးရင်တစိတ်ပြီးတစိတ်ပြီးရှေးစိတ်ချုပ်ရရပြောရှေးစိတ်ချုပ်
alun alun yogi ruya nalon dana yogi ruya basa biara ma Buddha ayuri tepe ni da. Padu iye ru le. Tu tetel lo nga dedi ayuri na dedi abjori jip yoga da. Siapa sih nai? Hey, siapa le sura bau siapa biara le? Siapa cow? Lucian. Hey, Lucian sura bau biara le? Lucian, siapa biara? Tapi, siapa le cima bahasa? Siapa le biara adi siapa le siri la? Papi dua biro. Ya ya biara? Siapa biara? Biar tuan bi, jangan jauh baru. Tapi yang show ni dah cuma bahasa itu. Ada amiru baru, show segi lu tiye, apa segi tiada. Show ni dah cuma bahasa keliru. Ada aku amiru baru tu taru tu amiru kata, show segi lewa lah lu tiye, bahari di seno, tengah ya di sini. Show segi lu tiada di bahu tiada le, apa segi ti, ya ya jauh bahu tiada le, jangan jauh bahu tiada le. Tidak dahkan, yau jam memang buku terukat tidak lah, nyangga tidak lah. Yang jauh itu sunda cuma bahasa itu. Ada amiru baru, sunda itu tiye bau ti. Ya ya jauh bau ti. Yang jauh bau ti. Oh tiya sekar mohon nai syabu me amengenne. Kalai, bahama angin dia melobu. Kuan kuing kuya kuda nama ni sini memang kangkang yang lewe ngamne semne sengamne sari abian tenang dulu atulu mayaula ya lah. Macam lu jasa wata tetang siwi apa tak udaya bayang ika hansiwi dan tiyo pada do udaya bayang jasa jembogu tiga udaya bayang yunan naten nabendo ya bijen bijen tabor dia go apa tak do nyamien tenri mati mami mabe wata tetang nebang daya kala jauh. Siwi ya agai atas si ni ya si kamu deh. Siapa memang mana atas daya atas si arah ni jauh to atas si je. Siapa memang mana ane daya ni arah barat le? Yang biar barat le? Yang biar? Ika han siwi dan tiyo pada doa dia bayang. Jangan nanti nape nuya siapa cingu? Daya tenane tersekang limya. Mian biro ma atas siara li, miato atas si jen. Jo balai. Tapi, pilihan mian bi atas siara ga, miato atas si jen. Tapi, pilihan mian bi daya ni ye, miato atas si jen. Pilihan mian bi ane daya ni ara ga, yoga atas si jen. Tapi, dekni tempe ni raga li, yoga itu yoga duri pilih si jenola, miato duri pilih si jenola. Kami yang domi doba ni kan, niat do duri, cuci ni, so, lengan labi, bebian ni anluah. Alat apa je lai? Kami yang didi yari, naca kui niat ni deh, so kerja, yoga dua, bebian lagi dada. Kami aku lu kandanya ya alu gu, tati nale, cuan cin lima, naiu mata, kuamnya atuk deh, so kerja, bebu pian melu balai. Kaca larunga bebian Allah. Biar yang bego biar, kata aling Allah, aling ya, tuasa dule tayaupe. Tiada mana mana, tadi tu mesti siapa ini, aci ni kau nama, aci dia kan angkara duga desa, suci sesi kau mana mati mana tiada mana so, aling Allah, amau ya, tuasa dule tayaupe. Tapi yoga itu uti jenah juga jaga, aling Allah bi bego biar sejenak. Kajang kan apa bayar angkut ini nala? Kajang di agut ini dia alukama yoga itu pujuru ya, dekat aku ya asillo macam no. Siapa ni pujuru khodamnya? Kan dah nyanyi alukmaluk benar. Tiada nabi dah bahu tu dah lama pihon tuai. Eri bahu tu dah yoga itu apel lima ke api dah lumiau ama macam ni mulu apa? Siapa sih nai? Tapi yoga itu apel lima ke api dah. Lumiau, ama kanan dari jalan nyalai. Hari nyangga sudah naya mula. Maya udah kan apa bayang lo? Yang lo malu akan lo naya mula. Maya udah ni malam mampir ada siakang temakang yang ni seni gua ya boleh melulu lalu gelar. Kaca amiru apiru taru temiru gua. Eh ananda takin cedusi, atuiru ataru ayuru ka
ဒါတော့ကြောက်အောင်ကျင့်တော်မူသွားတဲ့မဟုတ်ဆိုတော့ပြရဲ့ဥပ္ပနိတ္တယတိုင်းကျေးဇူးစက်နေတယ်လို့မှတ်ပါရှင်းပါရှင်းလားဟေ့ဒါကြောင့်တရားနာနေနာတလောက်စိတ်ဝင်စားဖို့မလိုလားလိုသလားမေးတိုင်းမေးတိုင်းဘာလို့ရမလဲဒါကြောင့်မလို့ရှုနေတဲ့အချိန်မှာပါစိတ်အဲ့တော့ရှုစိတ်ကိုရှုစေလို့သိရင်ဘာကိုသိတာလဲအဖြစ်ကိုသိတာရရဲ့ပြောဘာကိုသိ ဘယ်ဟာဖြစ်မှန်းဘယ်ဟာပြတ်မှန်းမှမသိလို့ရှိရင်ဖြစ်ပြက်ဆိုတာကိုသိနိုင်မှာမလားဒါပြင်အမေတို့အဖေတို့မေးလိုက်မယ်ရှူးနေတဲ့အချိန်မှာဘယ်လိုသိရမလဲရရပြောရှူးနေတဲ့အချိန်ဘယ်လိုသိရမလဲသိပြီနော်ရှူစေလို့သိရင်အဲ့ဒါဘာကိုသိတာလဲအဖြစ်ကိုသိနေတဲ့အတွက်ကြောင့်မလို့ငါရှူတယ်ဆိုတဲ့အယူလာပါအောင်မလားဘာဒိဋ္ဌိစင်တာလဲ အဲအခုအချိန်နှုတ်လေးနေပြီမဲ့နောက်ရက်နောက်ဆိုနှုတ်သွက်သွားလိမ့်မယ်နော်အဲ့လိုမတန်အရေးကြီးလို့ဒုရက္ခာဓမ္မတွေကဘယ်ဘာသာဝင်တို့ဗုဒ္ဓဘာသာဝင်မှန်ရင်ဘု து အယူယူရမယ်ဖယားအယူယူခြင်းရင်ဘု து အယူပယ်ရမယ်ဒါပြန်ဖယားအယူပါလဲဆိုတာသိဖို့မလိုဘူးလားဒုရက္ခာဓမ္မတွေကဘယ်ဘာသာဝင်ဗုဒ္ဓဘာသာဝင်ဆိုဘု து အယူယူရမယ်ဖယားဘာအယူယူလဲဆိုတာတော့မှမသိလို့ရှိရင်ဖယားအယူယူ
ဖယားကိုရှာတယ်အရှင်မယအရှင်ဘုရားရဲ့အယူကလေးပြောသားမှာတဲ့ဘသူအယူမေးတာလဲဖယားအယူမေးတာဘသူအယူမေးတာလဲဘသူကမေးတာလဲအကေဝေသာပုံနာပြောဘသူလဲဘသူအယူမေးတာလဲမှတ်တမ်းတော့ယောဂရုမှတ်သားကြတယ်ဒီမှာအမြိုက်ပါသွားပြီတရားတော်ထဲမှာယောဂရုလေးလာမှတ်သားစရာတွေတိစရာတွေရှောင်းစရာတွေစောင်းစရာတွေတဏှာတွေထဲမှာအများကြီးထည့်ပြနေတယ်နော်ပြန်ပြောမယ်ယောဂီတို့အကိဝဆပုံနာကဘသူအယူမေးနေတာတော့ဒုရကဓမ္မတွေကဘယ်ဘာသာဝင်တော့ဗုဒ္ဓဘာသာဝင်ဆိုဘသူအယူယူရမယ်ဖယားอยู่ဘာလဲမမမသိဘယ်လိုယူမလဲယူတတ်မလားဒါကြောင့်မလို့အရှင်မယားတဲ့အရှင်မယားရဲ့အယူလေးပြောသမှဆိုတော့ဟေးအကိဝဆမင်းငါဘုရားရဲ့အယူသိကျင်လို့လားသိကျင်လို့ပေါ့ဗျာမင်းသိချာမှတ်တာกว่าအကျင်ခန္ဓာ၅ပါးသည်ရှိအဲ့ဒီခန္ဓာ၅ပါးဖြစ်ပြီးပြက်တယ်လို့ယူတာငါအယူတဲ့ဟောခန္ဓာ၅ပါးဖြစ်ပြီးပြက်တယ်လို့ယူတာဘယ်သူယူလဲဘယ်သူယူတော့ပြန်ပြန်ဘယ်သူယူတော့ဒါပြန်ဖယားအယူကခန္ဓာ၅ပါးကိုဖြစ်ပြီးပြက်တယ်လို့ယူတာဘယ်သူယူလဲဒါပြန်ယောဂီဖြစ်ပြက်မြင်ရင်ဘယ်သူအယူကိမ့်ပြီတော့ဖယားဖြစ်ပြက်မြင်အောင်စူးစမ်းနေတာဘယ်သူအယူကိမ့်အောင်လို့ဖယားအယူကိမ့်သွားလို့ရှိရင်ဘသူအယူစွန့်မှာလဲဒိဋ္ဌိအယူစွန့်လိုက်တာနဲ့အပယ်လေးပုံကျเสียလို့မလားဒါဖြင့်ဒုရကသဘယ်ဘာသာဝင်ဗုဒ္ဓဘာသာဝင်မှန်ရင်ဘသူအယူယူရမယ်ဖယားအယူယူခြင်းရင်ဘသူအယူပယ်ရမယ်ဒိဋ္ဌိအယူပယ်ခြင်းရင်ဘသူအယူယူရမယ်ဖယားအယူယူခြင်းရင်ခန္ဓာပေါ်ဘာရောက်အောင်လုပ်ရမယ်အဲဒါကြောင့်ရှူနေတဲ့အချိန်မှာဘာစိတ်ရှုစိတ်ကိုရှုစိတ်လို့သိရင်ဘာကိုသိတာလဲဟုတ်တာဗျာဘာကိုသိတာလဲအဖြစ်ကိုသိတာနော်အဲ့တော့အဖြစ်ကိုသိတော့ရှုစိတ်ကလေးပါလားလို့သိလိုက်တော့ငါရှုတယ်ငါရှိုက်တယ်ဆိုတဲ့အယူလာပါဦးမလားဘာရီရီစင်ရဲရဲသားပြောဘာရီရီစင်မှတ်မိနော်ရှုလို့လည်းပြီးသွားရင်အဲ့ဒီရှုစိတ်ကလေးရှိသေးလားရှုလို့လည်းပြီးသွားရှုစိတ်ကလေးရှိသေးလားဒါပြန်မီးပြက်တာရဲ့ဟဲ့မီးပြက်ပြီလို့သိတာရဲ့ဘုရုရင်တော်ဥပမာပေးနေပြီမီးပြက်သွားတာရဲ့မီးပြက်ပြီလို့သိတာရဲ့ဘုရုရင်တော်မီးပြက်ပြီလို့သိလိုက်တာကမီးပြက်တာကမီးပြက်ပြီလို့သိတာကမီးပြက်တာကမီးပြက်ပြီလို့သိတာကဒါပြန်ရှူစိတ်ကလေးပေါ်တာရဲ့ရှူစိတ်ကလေးလို့သိတာရဲ့ဘုရုရင်တော်ဟုတ်ပြီနော်ရှုသိလို့သိတာကဒါဖြင့်ရှုလို့လည်းပြီးသွားအဲ့ရှုသိကလေးရှိသေးလားမရှိတော့ဘူးเนาะဒါဖြင့်ပြက်သွားတာရယ်အော်မရှိတာရယ်မရှိပါလားလို့သိတာရယ်ဘယ်သူအရင်တော့မရှိတာကအရင်မရှိမှန်းသိတာကနောက်ပြက်တာကပြက်မှန်းသိတာကပြက်တာကပြက်မှန်းသိတာကပြန်တင်အောင်မယ်ရောက်လို့ရှုနေတဲ့အချိန်မှာဗာစိတ်တော့ရှုသိလို့ရှုနေတဲ့အချိန်ရှုသိလို့တိအမေတို့အဖေတို့ဘာကိုတိတာလဲရှုလို့လည်းပြီးသွားရရှိသေးလား
မရှိဘူးလို့သိရင်မအောင်သိရရပြောဟိုမေးလို့ဖြေနေရတာလားသဘောကောပေါက်ရလားဟိုနောက်ကအမေတို့ဖြေလို့သဘောကောပေါက်ရလားဟိဘာဖြစ်လို့ဒီလောက်မေးနေတာလဲဆိုတဏ္ဏမူလားအရေးကြီးလို့လားဟာတရားကြီးကပြင်းစရာกว่าလို့သွားမလုံလိုက်နဲ့ရှင်းမလားဟိဘာဖြစ်လို့လဲဆိုတော့တကယ်တမ်းဒုမိဒုပဒုညီကိုမှန်တော့တယ်ဘယ်ပါတာဝင်တော့ဘသူအယူထဲ့ပေးနေတာတော့အဲ့ဒါမှဖြစ်ပြက်မြင်မှဒုအမေတို့ရတကယ်ဗုဒ္ဓဘာသာအစစ်ဖြစ်မှာနှုတ်မလို့ရှင့်စိုက်ပုတ်တင်ဗုဒ္ဓဘာသာဖာတလဝဗုဒ္ဓဘာသာစိတ်ကူးရင်ဗုဒ္ဓဘာသာဒန္တာယီဗုဒ္ဓဘာသာပေါ်ကြောင်ကြောင်ဗုဒ္ဓဘာသာဖြစ်သွားမယ်ရှင်မရှင်းလားယေဗုဒ္ဓဘာသာလည်းပြည့်တယ်ပြောသေးတယ်ခန္ဓာပါလည်းညံမရောက်လို့ဖြစ်ပြက်တော့တစ်စက်ကလေးမှမမြင်ဘူးဆိုရင်ဗုဒ္ဓဘာသာဖြစ်ရကျွနားပါမလားယေဒါကြောင့်အားလုံးသောမိဘများကိုဗုဒ္ဓဘာသာဝင်စစ်စစ်ပြည့်စေခြင်းလို့ခန္ဓာပေါ်ဗာရအောင်တယ်ဒါကြောင့်ရှူးနေတဲ့အချိန်မှာဗာစက်ကလေးတော့ရှူသိလို့သိရင်ဗာကိုသိရှူလို့လည်းပြီးသွားရရှိသေးလားအဲ့ဒါရှူလို့လည်းပြီးတော့အော်ရှူတဲ့ကလေးမရှိတော့ပါလားရှူတော့ငါရှူသိလို့သိနေနော်ရှူလို့ပြီးတော့အော်မရှိတော့ပါလားလို့သိရင်ဘယ်သူမရှိတာတော့အေးဟုတ်ပါဗျာဟုတ်ပါဗျာဘယ်သူမရှိတာတော့ဒါလေရှူစိတ်ကလေးလို့တည်တော့ငါဘာလို့တည်အော်မရှိတာလေးတည်လိုက်တော့ပြက်ရင်ပြီးရောလားရှိုက်စိတ်ကလေးစားတို့လားအဲတော့ပြက်ပြီးတော့အော်မရှိတော့ပါလားလို့မရှိတော့ပါလားလို့တည်ပြီးရင်ရှိုက်စိတ်ကလေးအစားထိုးနေပြီနော်အဲ့ဒါအမေတို့ဖေတို့ကဒါရှိုက်စိတ်ကလေးပါလားလို့တည်နေရင်ဘာလို့တည်ဟုတ်တယ်ရဲရဲပြောဘာလို့တည်ဆရာလေးတွေဘာလို့တည်တာလဲဟောရှိုက်လို့လည်းပြီးသွားရှိုက်စိတ်ကလေးရှိသေးလားမရှိတော့ပါလားလို့တည်ရင်ဘာလို့တည်ပြက်ပြီးရင်ပြီးရောလားရှူစိတ်ကလေးအစားတို့လားအစားတို့တာလေးပြီးလိုက်တော့ဘာလို့သိရှူလို့လည်းပြီးသွားရှူစိတ်ကလေးရှိသေးလားမရှိတော့ပါလားလို့သိတော့ဘာလို့သိဒါဖြင့်ဟောအဲ့တော့ပြက်သွားတာလေးမြင်လိုက်တော့ခိုင်တယ်မြဲတယ်ဆိုတဲ့ယူလာပါအောင်မလားဘာဒိဋ္ဌိစင်တယ်လဲသာသနာဒိဋ္ဌိစင်တယ်ဟုတ်တယ်ဟုတ်တယ်နောက်ကယောဂရီပြောဘာဒိဋ္ဌိစင်နေ့တိုင်းနေ့တိုင်းဓမ္မစကားနေ့တိုင်းကြာကစိတ်ထားဖွေးလေသိဉာဏ်တက်ဤတဲ့ခန္ဓာပေါ်လဲဉာဏ်ရောက်တယ်စိတ်ထားဖွေးတယ်ဆိုတာကဒိဋ္ဌိစင်တယ်ဗျဘာစင်တာလဲဒါပြင်ဒိဋ္ဌိတွေစင်ကြယ်သွားတော့ဒိဋ္ဌိတွေအမြင်အယူစင်ကြယ်သွားပြီဆိုနှလုံးသားစိတ်ဓာတ်တွေကညှင်းနွမ်းမှလားဖြူစင်လာမှလားဒါကြောင့်မလို့အစာထိုးတာလေးတိလိုက်တော့ပြတ်တယ်ဆိုတဲ့အယူလာပါဦးမလားရှူစိတ်ကလေးချုပ်ပြီးရင်ပြတ်သွားတာလားရှိုက်စိတ်ကလေးအစာထိုးတာလားအစာထိုးတာလေးတိလိုက်တော့ပြတ်တယ်ဆိုတဲ့အယူလာပါဦးမလားဘာဒိဋ္ဌိစင်တာလဲအိုးစေတာဒိဋ္ဌိရဲရဲပြောရင်ဘာဒိဋ္ဌိစင်ဟောအဖြစ်ကိုမြင်တော့အိုးစေတာဒိဋ္ဌိစင်အပြက်ကိုမြင်တော့သတ္တရာဒိဋ္ဌိစင်အဖြစ်ကိုမြင်တော့အပြက်ကိုမြင်တော့ဒါဖြင့်ဖြစ်တာပြက်တာငါလားစိတ်လားရေရှုစိတ်ရှဲစိတ်လို့ទីလိုက်တော့ဘာဒိဋ္ဌိစင်ရဲရဲပြောရှုစိတ်ရှဲစိတ်လို့ទីတော့အပြက်ကိုမြင်တော့အစာတို့တာទីတော့ဒါဖြင့်ခန္ဓာကဖြစ်ပြက်ရှုတဲ့ဉာဏ်ကဟေးဖြစ်ပြက်ကဘာသစ္စာသိတဲ့ဉာဏ်ကသိသွားတဲ့ဒိဋ္ဌိသုံးမျိုးကမသမုဒိယလေးတွေကင်းနေတာကသစ္စာဘယ်နှချက်လဲဒါဖြင့်လာတော့ကဘယ်ကလာပြန်တော့ဘယ်ကိုပြန်ခန္ဓာပေါ်ဘာရောက်တဲ့ပုဂ္ဂိုလ်ဘသူအယူကိန်းသွားဘသူအယူပယ်ထားလဲဟောခန္ဓာပေါ်ဘာရောက်လို့သုဒ္ဓဂါရမတွေဘယ်ပါတာဝင်ဗုဒ္ဓဘာသာဝင်ဆိုဘသူအယူယူရမယ်ဘုရားအယူယူခြင်းရင်ဘသူအယူပယ်ရမယ်ဒိဋ္ဌိအယူပယ်ခြင်းရင်ခန္ဓာဘောပါရအောင်လို့ရမယ်သဘောကကြိုက်လားဟိဘုမမဟာတဏသတိမောင်တော်တရားနာကောင်မှန်သိရလားဟိအဲ့ဒါလက်ထွက်သွားတယ်ဗျာလက်ထွက်သွားတော့ဘုရားရှင်ကိုတော်မြတ်ကြီးကမြင်ပြီဘုရားကြီးကိုယ်တော်မြတ်ကလည်းကာရကပလမောကမြင်တဲ့အခါကျတော့အဲ့ဒီမှာတက်ကြတဲ့ပြုံးတော်မူတာဘုရားပြုံးတော်မူတယ်ဆိုဖြာလို့ဖြူသောရောင်ကြီးတွေထွက်ဖြူသောရောင်ကြီးတွေတက်လာတော့အရှင်အာနန္ဒကအရှင်မယားမြည်ခဲ့တဲ့သောအချင်းရန်အာကာရမြည်ပြီးပြုံးတော်မူပါတယ်လေဘုရားဘုရားတို့မြည်ပြီးအကြောင်းမဲ့တဲ့ပြုံးယိုးထုံးစံမရှိဘူးဗျာဘောကြလားဟေးအဲ့တော့ပြုံးလိုက်တယ်ဆိုတော့ကဒုမိဒုပဒုညုကမှမတားအကြောင်းရှိလို့ဗျအဲ့ဒီမှာမြင်တော့ချက်သားချက်သမီးတို့ရေးတဲ့ဟဲ့ဒီဗာရာဏစီမြို့မှာကိုယ်တဲ့မဟာဒနဇနီးမောင်နှံဆိုတော့များရှိကြတယ်အာရှိခဲ့ပါတယ်ဗျာတစ်ချိန်ကရှိခဲ့ပါတယ်ဗျာ
ben er ook wel. Toen ik ook wat deshitte, ja, zie je la. Mama, ja, zie waar heb je. Ben je er in ja, ja, kom je, ja. Mana, ja, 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 Eri Boguria, Taman Boguri Mahobu. Taman Boguri Mahobu, Parami Shinni, Parami Shinni, Parami Shinni, Alom Maloya, Bama, Pimla, Usurago, Tabota. Parami Shinni, Payaga, Tongaraga, Tiboguri, Lare Langa, Belanga Lagera. Dat de Boba, Bega Lagerado. Toen we door de garen Marie, alle dom, de Marie Machine, Boga Banda, Turos in de Alle, Belanga, Laramiaro. Agulu, Lugin, Dugin, Yamia. Ah, Savia, Tauzia, Lidia, Tanzia, Matamata, Machamata, Mabuma Pine, Pipi, Song, Long, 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 Yashi, Kansa, Twitty, Niara, Sorega, Toturogoni, Belanga, Larale. De Jamaba, de Jamaba, Belanga, Larale. Ik heb het gevoel dat ik niet in de buurt heb. Ik heb het gevoel dat ik niet in de buurt heb. Ik heb het gevoel dat ik niet in de buurt heb. Ik heb het gevoel dat ik niet in de buurt heb. Ik heb het gevoel dat ik niet in de buurt heb. Ik heb het gevoel dat ik niet in de buurt heb. Ik heb het gevoel dat ik niet Mibaga, apio, apa, amo, atua, DVD, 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 Korea, Sakari, Didari, net, Achenko, Tata, Midigo, Pelulu, Tuavidama, Mangande, Atinia, people, Lemelae, Tate, Yejida, Vedia, Ogolae, Tacho, Mibaria, Tata, Migu, Kong, Logi, Logotra, Dama, Amuri, Patakuma, Kong, Mapina, Mibari, Ali, Logama, Amia, Chilumasama. Sjongenae. De jasilu, de ja, naja, kom mango. Dat is de nadia, kom nevia. Alleen al lab ik toe, beeld ja, meloro. De nalu, chill, sade, lu, mama, no. Get dat ja, melu, machi. Homa, de gare, ba, mama, tana, wait, through a parmishin. Harry, de gaiali, de gaiali, de gaiali. De net dagan, een quail, lumatiza, canibidama. Atte, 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 Nabayashi, Kuramiati, Tayaro, Mialida, Pisa Niman, Naya, Naja, Layame, Suin, Taga Jiga, Anagantima, Ho, Tagaya, Badima, Tagama Jiga, Takadagan, Tagamaja, Valle, Anagan Sodaga, Aria, Ria, Tadia, Ase, Tagaragan Sodaga, Aria, Ria, Dudia, Ase, Ape, Liba, Bida, Pima, Shimelae, Aguro, Atesegale, Longevi, Eri. เสร็จชอบเนี่ยกะนี่อัตเตอเสร็จจมกวยไอ้หนองยะตาจะลูกนะเพ่มีบาปีกระเดอมวยกระเดเตยชอบเสร็จกูอฉิกันทาซีวายเนี่ยชาไล่มั้ยซะยิงอกูอฉิกันลีปารานะติมาตูรกแท้ตานลนตอตะทีสว่าไม่ใช่ไหนหนออัตตาก็อลนตออเมียซงตะทีขึ้นมาอกูรออัตเตอเสร็จอยู่กูแลลนวากะบีบีดีอคุยนี่นอกแท้เปลี่ยนยะจินโลยะเอามะล่ะ ถ้าจังเอเสวะกิสสากัตตปังก็ซินญะมรณันตุเวนาหิโนตกรันตินะมหาตินินะมิสุนาโยคิโตพุ่นนี่โกเบนี่เบจิงเบกะละเบเนียมันเบยอกานะเบโลติมันบดุติตะเลยใช่จังอเตมอุเกบาอุอังโลอ่ะลั่นทันดากุตาเมียะเมกันทันนามะเมียอูชวนชินละยิโกเบนี่ติมะเบเชติมะเบยอกานะเบเนียติมะบดุติโด မသိနိုင်ဘူးเนาะဒါကြောင့်အသိမဥကင်ဘာဥအောင်လို့อ่ะအခုတော့လွန်ခဲ့ပြီတဲ့လွန်ခဲ့ပြီတဲ့ဌာနကွာတဲ့အသိအစိတ်ကနေ90အတွင်းတန်ဝေကကလေးများရလို့ကွာတဲ့ငါဘုရားရဲ့တရားကိုများနားလိုက်မယ်ဆိုရင်ကျင့်လိုက်မယ်ဆိုရင်တစ္ဆာများသိလက်ခန္ဓာညာရအလုပ်ကိုလွန်တကာကြီးကတကားတကံတကမာကြီးကတော်တာပါတကာကြီးကတကမာကြီးကအပယ်လေးပါးတကားကအပြီးတိုင်းလွတ်တယ်ဗျာ အခုတော့သွားပြီအသက်90ကလည်းကျော်ခဲ့ပြီလောကုတ္တရာယရဏနဲ့တွေ့မယ်ဆိုရင်လောကီယရဏနဲ့တွေ့မယ်ဆိုရင်ကွာတဲ့ရှေးစုမဲ့စုလေးနဲ့များယင်းနှမြုပ်နံလို့ရှာပွေလောက်မယ်ဆိုရင်အလတ်တန်းစားတစ်ဖြစ်တော့ဖြစ်သေးတယ်အသက်အစိတ်ကနေ90အတွင်းကြိုးစားရင်တော့ဒါကြောင့်တနစ်ကနေအစိတ်ကပထမအရွယ်အစိတ်ကနေ90က
ဒုတိယအရွယ်ဒုတိယအရွယ်မှာစူးစမ်းလိုက်ရင်ဒုတိယတန်းကတဖြည်းဖြည်းပြီတဲ့အရိယာနဲ့ကိုလည်းရောက်နိုင်သေးတယ်အခုတော့သွားပြီ50လွန်မြောက်50ကနေ85အတွင်းမှာကွာတဲ့တတိယအရွယ်စူးစမ်းလိုက်ရင်ဒဂါကြီးကသောတာပန်ဒဂမကြီးကသုလသောတာပန်အနေနဲ့ဝါတိဖြစ်ပြတော့မြင်နိုင်ပါလိမ့်တယ်သွားပြီအခုတော့85လွန်မြောက်80ကိုရောက်နေဝရဝုတ်တိပဲဖြစ်သွားပြီဟုတ်လားဟိ10ခွန်းပြောလို့တခွန်းအဖတ်မတင်တော့တဲ့အွယ်ဝရဝုတ်တိတရားလေးနာမယ်ကြရင်အိမ်ငိုက်သွားရင်တရားလေးနှလုံးသွင်းမယ်ကြရင်အိမ်ငိုက်သွားရင်ဖြစ်ပြမြင်မယ်ကြရင်အိမ်ငိုက်နေရင်နဲ့မောဟတွေကများကုန်ပြီတဲ့ဟုတ်ကောရလားဟိသဘောကျရလားဟိဒါကြောင့်မလို့အသက်သိကြီးသွားမှတရားရှာဖို့ဆိုတာကတရားသူတရားမျက်နဲ့တွေ့ကိုဖြစ်ပြမြင်ဖို့သစ္စာကိုထိုးထိုးတွင်းမြင်ဖို့လွယ်မလားဟိဒါကြောင့်အားလုံးကိုအရွယ်မဟိုင်းငယ်မှာစူးစားကြသည်ဂျင်လွန်းလို့ကျေးဇူးဆက်တယ်လို့မှတ်ရမယ်နော်အဲ့ဒီတတိယအရွယ်မှာကွာတဲ့လောကီဘက်ကစူးစားလိုက်မယ်ဆိုရင်ကွာတတိယရန်စာတစ်ထည်တော့ဖြစ်နိုင်ပါလိမ့်တယ်တဲ့အခုတော့လောကီလည်းဆုံးရှုံးလောကုတ္တရာလည်းဆုံးရှုံးလို့လောကီမှာကြတော့လည်းပဲခွက်တလုံးတောင်းစားနေရတယ်တောင်စားဘဝကိုခွက်ကိုဆွဲလို့တောင်စားနေရတယ်တောင်စားဘဝရောက်သွားပြီကြည်စမ်းတဏ္ဍာန်ပုဂ္ဂိုလ်ကပါရမီရှိလားရဲ့လာတော့ကဘယ်ကလာလာတော့ကဘယ်ကလာဟမ်တောက်စားမူရစ်ပျော်ပါမော်ကြွားအဲ့ဒါတွေနဲ့အချိန်နေကုန်သွားတဲ့အတွက်ကြောင့်မလို့တတိယအရွယ်သားကုန်သွားရောတရားသူတရားမြတ်ရလိုက်ပြီလားရဲ့အဲ့ဒီဘဝကနေတေလဲတေရောကိုက်အပယ်လေးပုံချသွားတယ်ပဲကြသွားတော့တာမန်ပုဂ္ဂိုလ်လားပါရမီရှင်နေလားခန္ဓာပေါ်ဘာရောက်အောင်လို့မသွားလို့လာတော့ကဘယ်ကလာပြန်တော့ဘယ်ကိုပြန်သွားတခြားနဲ့တည်လို့လားဒိဋ္ဌိတန်လနဲ့တည်လို့လားခန္ဓာပေါ်ဘာရောက်မသွားလို့ဒါကြောင့်အဲ့ဒီပုဂ္ဂိုလ်ကအလင်းကလာအမောင်ရွာသွားရှာသူလဲတယောက်ပဲဆိုပါတော့သွားချာသူလဲတယောက်ပဲအဲ့ဒီလိုအဖြစ်ဆိုးမျိုးတွေနဲ့အမေတို့အဖေတို့သားတို့သမီးတို့ကိုကြုံဆုံသွားမှာစိုးရိမ်လွန်းလွန်းတရိပ်ပေးတယ်လို့မှတ်ပါရှင်းမရှင်းလားကြီးဒါပြန်ကိုကအမျက်ဆုံးလူသားတယောက်ဖြစ်ချင်တဲ့ဆိုရင်ဘယ်ကလာပြီးဘယ်ကိုပြန်လို့ရမလဲဒါကြောင့်အလင်းကလာအလင်းရွာသွားချာသူလဲတယောက်ပဲဟောလာတော့ကလည်းအလင်းကလာတယ်တဲ့ကုလို့သူတော်ကောင်းတရားတွေနာကြွကွင်ရတာဘယ်ကလာလို့လဲကဲအလင်းကလာပြီးတော့မှဒီဘွားမှာလဲဆရာကောင်းသမားကောင်းလည်းမတွေ့ဘူးလားယေတွေ့တဲ့အခါကိုကိုကိုတကယ်ချစ်တယ်တကယ်ကဲတဲ့ခြင်းနဲ့တကယ်တနာတယ်ဆိုခန္ဓာပေါ်ဘာရောက်တော့မလဲကဲလှုပ်လိုက်တော့ခန္ဓာကဖြစ်ပြဲရှုတဲ့ညာကဒါဖြင့်ရှုစိတ်ကလေးပေါ်လာရင်ရှုစိတ်လို့သိသိရင်ဘာကိုသိတာလဲအဖြစ်ကိုသိတာရှုလက်ပြီးသွားရှုသေးလားမရှုလို့သိရင်ပြည့်ရင်ပြောလားရှက်တဲ့အစားတွေ့လားဗျာဆက်စက်ကလေးပါလားလို့သိရင်မအောင်သိဆက်လက်ပြီးသွားရှိသေးလားမရှိတော့ပါလားလို့သိရင်မအောင်သိဒါဖြင့်ရှူစက်ကလေးကဖြစ်လေပြက်လေဖြစ်လေပြက်လေဟေ့ဖြစ်ပြက်ကပါသက်သာသိတဲ့ညာကသိသွားတဲ့ဒိဋ္ဌိ၃မျိုးတွေကဟာသမုဒိယတို့ရဲ့ချုပ်ရငင်းရတိမ်ရကသစ္စာဘယ်နဲ့ဆက်လဲအဲ့တော့ဖြစ်ပြက်မြင်ဒေဒီပြောသစ္စာတံပြောပါလို့လေအဲ့ဒီလိုသာတွားနိုင်မယ်ဆိုရင်ယောဂီတို့ဘုန်းကြီးတို့ကအလင်းကလာတော့ကဘယ်ကလာပြန်ကိုဘယ်ကိုပြန်ဒါကြောင့်အလင်းကလာအလင်းရွာသွားရှာသူလဲတယောက်ပဲဒါကြောင့်မလို့အပြန်လမ်းမှာလမ်းဘယ်နဲ့တွဲလဲလမ်းဘယ်နဲ့တွဲလဲဒါကြောင့်မလို့တစ်ကဘာတော့အမောင်ကလာအမောင်ရွာသွားချာသူလဲတယောက်ပဲနှစ်ကငါလာအလင်းရွာသွားချာသူလဲတယောက်ပဲသုံးကအလင်းငါလာအမောင်ရွာသွားချာသူလဲတယောက်ပဲဟောလေးကအလင်းငါလာအလင်းရွာသွားချာသူလဲတယောက်ပဲအပြန်လမ်းဘယ်နှမျိုးအဲ့ဒီအပြန်လမ်း၄မျိုးမှာယောဂီတို့ခဲ့ဒီ1နဲ့3ကရုပ်တော်လမ်း1နဲ့3ကရုပ်တော်လမ်း2နဲ့4ကမြတ်တော်လမ်း2နဲ့4ကမြတ်တော်လမ်း1နဲ့3ကရုပ်တော်လမ်း
ကပြင်ရုပ်တော်လန်းကိုရှောင်မြတ်တော်လန်းကိုရုပ်တော်လန်းကိုမြတ်တော်လန်းကိုတရားတစ်ပုဒ်နားလဲဆိုတာရှောင်စရာရှိတာကိုလည်းစောင်စရာရှိတာကိုလည်းဓမ္မတာလင်တရားနာဆိုနဲ့မလို့မှန်ရှင်းမလားသဘောကျပြီနော်ဒါ ਈ နိုင်လဲစစ်လို့တော်ကြအောင်ဆိုဗျာ